YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာချင်းတွေဖွင့်ပြီးအိမ်ကိုမင်္ဂလာမရှိအောင်မလုံဆမ်းပါနဲ့ကွာဒဲရီကလည်းတနာအောင်ပေါင်းနေဒါတိတ်ကုန်အထိပဲရှိတဲ့ချင်းတွေဒဲရီကဟာခံစားချက်တွေပြင်းထန်တော့အကြီးကြီးတန်စင်နဲ့မဆိုတော့မှတော်ကင်နဲ့ဒဲဖွင့်ချလိုက်တာဘယ်တော်စားမှာတော်စားမှာမင်းကမပြောချင်လို့ကြည်နေတာကြာပြီနော်မင်းကလေပါတီလေးပေးချင်ရတာနိုင်ကလပ်တက်ချင်ရတာနဲ့အနောက်တိုင်းရေချင်းကိုအထင်ကြီးပြီးအမေကျော်တွေးတော်လွမ်းနေတဲ့ကောင်မင်းဟာဒဲရီဒဲရီတိတ်ကုန်မြင်ချင်းနေပြီနော်ဒဲရီမဲ့တော့ဆုံးမထားရလေအမြင်ချင်မှအမြင်ရောက်မှာဆိုကူကီကြီးက globalization ခေတ္တတွေကနော်အဲစစ်ကဘာကြီးတွေမှာဝါယူလို့တခြားကဘာကြီးကိုပတ်ပြီးတော့ကဘာရွာကြီးဖြစ်အောင်ဖန်တီးနေတဲ့ချိန်မှာအရှိတိုင်းနဲ့အနောက်တိုင်းတွေတတ်မှတ်ချက်တွေမရှိပါဘူးတည်းလားအေးငါကတော့ဝါဂျိုးတဲ့ကဘာကိုမပတ်ချင်ဘူးလေမင်းလည်းဘေးကိုပတ်ပြီးငါဟောတယ်လို့ဟောတယ်လို့ညစ်တဲ့ချင်းနေတော့တရီဟောတယ်တရီမှတရီပဲရှိတယ်လေစိတ်လျှော့ပါအဲမင်းတော့ခက်သေးတယ်ငါတည်တော်လို့ရှိရင်တောင်မြင်လွတ်တဲ့ခွေးလို့ဖြစ်မှာမြင်အောင်သေးတယ်နာမည်ရောတာကွာပါကွာမင်းနဲ့ကနေရာချင်းတာလဲလိုက်ချင်ဒီလေကောင်းမင်းတော့အားပေးပါမတင်နိုင်ကြလေပြေးချင်နေစားမအောင်မင်းကဘာတင်နန်းနေတက်နေလဲဟာဒေဒီကကိုကရနာတင်နန်းလေဒေဒီမဲ့တော့ပြောတတ်တယ်လေတနေ့နေ့အလုံးမလုံးပဲအဲ့ဒါစားရလို့ဝဝလာတယ်ဆိုအဲ့ဒါ body fitness နဲ့တနသွားပြောလို့ဝိချမှုတယ်ပြဟိုတင်နန်းညသိမပြောဦးလေ2000နဲ့2000နဲ့ပြေးကြရဲ့လားပြေးကြပါလေဒေဒီရဲ့တားရဲ့တင်နန်းကြီးကလေဒေဒီ golf ကသွားရိုက်တယ်ကုန်ကြတယ်ကုန်ကြစေအစွန်းထွက်တော့ပဲရှိတယ်လို့ပြဟဲ့ကောင်ငါကငါအစွမ်းစားနေတာပိုက်ဆံရှာနေလို့ခေါက်ရိုက်တာမင်းကမင်းအစွမ်းစားနေမင်းပတ်ဆံဗတပြားရောက်မင်းကရှာနိုင်လို့လေမင်းဟမ်ဒီလိုရတယ်ဗျာသူဆိုတော့မအောင်နေလို့အမြင်ထားတယ်ကဘာကျော် Ross Stewart ဆိုအဆိုတော်မဖြစ်ခင်လေသူ့ဘာရတာပေါ့မှာရေးရဲလဲလဲအနေထားတာဒီလိုတယ်ဗျာ My name is Person ဟုတ်ပါဘူး Person name Manny ပါငွေလူလို့တော့မဟုတ်ဘူးလူကငွေကိုလုတ်တာခေကောင်ဖဏကြားနေလို့နတ်စကားထွက်မြင်တယ်တရာခု130လုံနေပြီးတော့အလုံးကြီးတွေရှောက်ပြစ်နေတယ်အလုံးနဲ့တက်တည်ပြပါဒ
တဲ့ရတယ်။တဆိတ်တန်းကြတဲ့အလုပ်မတွေ့သေးလို့ဘာမှမလုပ်ပဲအာမွေးနေတာတဲ့ရ။တရားကုတရားတွေလုပ်တယ်မဟုတ်ပါဘူး။မင်းတို့ကွာငါနည်းနည်းလေးမှကိုအားမရဘူးကွာ။မင်းကနေရာချင်းသာလဲပလိုက်ချင်တယ်။ကဲပါဒါဒီပြောနေတယ်အပေါ်ပဲ။တော်တော်တော်ခါခါတော့ခက်ဆိုင်ယူလိုက်ယူလိုက်တော့ဟာ Yes sir.ชับๆชับๆเนี่ยปอดี้ปัสสาวะနိုင်တာငါไม่ไจ่ตาအရင်ကြောင့်ဆိုလို့ရှင်ဟိုဟာမေးရတာနဲ့ဒီဟာမေးရတာနဲ့ငါငငယ်တော့နဲ့กว่าวะกว่าနေရာချင်းသာလဲပလိုက်ချင်းတယ်မင်းနဲ့ဟောဒဲဒီဟိုတော့ခုမှဒဲဒီရဟိုဒါဒီနေ့အိမ်တိုင်းထင်းမစားတော့နော်ဟိုတငယ်ချင်းနဲ့ချင်းတော့အပြင်မှာပဲစားတော့မယ်မင်းอ่ะကြွေးရပါလားသူတို့ကကြွေးမှာလားဟိုနိုင်ငံခြားပြန်လာကွာဝန်တီပဲကြွေးမှာဒဲဒီရဟာပွေပွေကောင်ဘူးလို့မဖြစ်ဘူးကိုယ့်အိမ်မှာကိုထမင်းစားလဲရတာနဲ့ကွာအလကားပတ်စံတွေကိုဖြုံတီးပြမင်းတို့အဲ့မှာတညစာစားမဲ့ဝမ်းတီပဲကုန်ကြစေတာတုံးတောင်းမိသားစုတလားလောက်ထမင်းစားမရနားလည်လားမင်းတို့ကွာနေရာချင်းသာလဲပလိုက်ချင်တယ်ကွာကဲဒဲဒီဒိတ်ဆုံးမလို့ပြီးလားဆုံးမလို့ပြီးရင်ပြောတော့မယ်တက်တာဘိုင်ဘိုင်ဟမ你有在的真的妈妈在这里玩对了就能对了公园来的那里哦嗯对了对了对了行就能丢了的那里对了我告诉你对了就能丢了的ရိုက်ပေးရမှာယောက်ျားလေးတွေမွေးရပါတောင်းမယ်လေဒါပေမဲ့အဲ့တောင်းကိုကျွန်တော်တီရနဲ့တွေ့မှနားလဲသွားတာပါကိုစောကတကယ်ကောင်းတယ်နော်အားကြောင့်လည်းယူစားမရတယ်ထင်ပါတယ်ဒီကမတည်တော့လူတွေကကျွန်တော်ကိုမျက်နှာများတယ်ပြောင်းလဲမြင်တယ်လို့ထင်ကြတာဒါပေမဲ့တကယ်တော့မင်းကြီးတွေကကျွန်တော်တိုက်ရှိရဲကားရှိရဲအဖေကကုမ္ပဏီပိုင်ရှင်တဦးသီးသောသားသူ့ကိုယူလိုက်ရင်တော့ပွဲသိမ်းမယ်ဆိုပြီးကျွန်တော်ကြုံသွင်းကြတာမူဝမ်းမနဲ့ရင်ခုန်တန်းတွေကိုကျွန်တော်လက်တင်မခံပါနဲ့တည်ရောတတဆိုပြီးတော့ fragis ပြပါပါတကယ်တော့ကျွန်တော်တို့ကတော့ရီးစားတွေထားလိုက်မိတာအိမ်တော်ကြီးကျူရှင်ယူလိုက်မိတယ်လို့ပဲလေ
။ဒါပေမဲ့အခုကျွန်တော်အိမ်တော်ကြီးရှင်ပြီးတော့နှလုံးသားချင်းဘာသာပြန်လို့ရတယ်ရှင်ခုန်ဘက်ကိုတွေ့တော့မှာပဲ။ကျွန်တော်အိမ်တော်ကြီးဆိုတဲ့ခေါင်းစဉ်ကိုခုံလိုက်တော့မယ်။သိလား။ရှင်။တိရရဲ့တသက်စာရှင်ခုန်ဘက်ဖြစ်တယ်။တိရရင်တော့မှကျွန်တော်နေရာပြေးလို့ရမှာ။ဘယ်နဲ့မဟုတ်ချွေးပြီးတော့ရေးစားကပြောနေရတယ်။အေးဒါကျွန်တော်လည်းခလေးကိုမုတ်ပေးကြတယ်ဖြစ်နေ။ဘာဖြစ်လဲလား။ကျွန်တော်ရဲ့နှလုံးသားကိုဘာသာပြန်တတ်အောင်လုပ်ဒီလားကြိုးစားပြီးပါဟေးဇွဲတော်လေးရလာပြီကွာအားလုံးတစ်ဖက်တောင်းပါဟုတ်ကဲ့အားကြိုးစားကြတယ်ဟုတ်ကဲ့ကြိုးစားကြတယ်အားပါလို့ဟိုကပေါ်သိန်းချူချာပေါ်သိန်းချူချာဘာမှမဆောင်ဘူးကြောက်တော့သူလေးကြောက်တော့သိန်းချူပေါ်တယ်သိန်းချူပေါ်အားရှုံရတယ်ကွာတော့တော်ကြီးရေဒီမှာပေါ်လိုက်တော့မကြောက်။အဲ့ဒါမင်းအကြည့်မြင်လာပြီလေ။ဒီလိုဆိုင်ဘာမှမတော်ကြီးရောပဲလာပါလား။ဆရာလည်းမဆိုးပါဘူးအကြည့်မြင်လာ။မင်းတို့ရုံးချိန်မှာတစ်ဖက်ဆိုင်ထိုင်မှုတော့မစင်းစားနဲ့နော်။မနေ့ကငါ့ကိုကရုံးချိန်မှာတစ်ဖက်ဆိုင်ထိုင်လို့ဆိုပြီးတော့ဦးမမောင်တို့ကပြောလိုက်တာရရကိုမရှိဘူး။အေးကွာငါ့ကိုလည်းမနေ့ကရုံးခန်းထဲမှာဆေးလေးတောက်လို့ဆိုပြီးစူလိုက်တော့ဘာပြောကောင်းလဲကွာ။တစ်ဖက်ဆိုင်ထိုင်မှာဆေးလေးတောက်တာလိုက်ပြောတာဘယ်ကောင်းမလဲ။ဟုတ်တယ်ကွ။ပါလေကြီးဒါအလုပ်ပဲဖြစ်ခဲ့လေမချစ်ပြောရင်အဲ့ဒါမှမကျေနပ်ဘူးမလုပ်ကြနဲ့ပေါ့အေးငါတို့ကလည်းချားလို့မရလို့မေးပြီးလုပ်နေရပြီဘယ်နဲ့အထိုင်တိုင်းပြန်ပြီးထထပြန်ပြီလေဒီမှာဒီတို့ကျေနပ်ချင်ချင်နဲ့မကျေနပ်ချင်ချင်ငါတို့သဘောကျတယ်နေရတော့သဘောကျမှာပေါ့နေကြောင်းနဲ့နေလို့နေညတော့နေစကားပါစကားရဲ့အနောက်တော့သွားမလို့နေပါလေပြောပြောခုမအောင်ကျွန်တော်ပြောဆိုပြီးစိတ်ရင်းတော့ပေါက်လာတယ်ကွာဟာကိုရပြီကိုခင်ဗျာခင်ဗျာမလို့ပါဘူးခင်ဗျာလုပ်ကြရလို့ရှိတယ်ပြောင်းမလာဘူးကွာကောလို့ဆိုလို့ကောအပေါ်လို့ပြောလို့စောစောလောက်ရှုပ်တာစောစောပဲရှိတယ်။ဘာဖြစ်လို့နင်းရဲ့ချစ်ဆုံးဖြစ်လက်ခံလိုက်ရတာတည်တာရဲ့။ဟဲ့လူ။ငါတို့မီးစိမ်းပြလိုက်နင်းတို့၃ယောက်လုံးကအပြက်ကောကြလိမ့်မယ်ဆိုငါသိရ။ဥနှောင်းကအနီးကပ်ပြခြင်းမင်းမဲ့ခလုံးသားကတနေပြီးတော့ပေးရှင်နေတာဟာ။ဟဲ့တည်ရနေကောင်းနေပြီလား။စောစောလိုလူစားမျိုးမှာနင်းအချစ်ဆုံးဖြစ်လက်ခံရတာနင်းသိမ့်မာတာပဲ။ကဲကဲနင်းတို့ရဲ့စကလုံးအပြက်ခတ်တွေဒီမှာခဏလောက်ရွှေ့ဆဲပေးပါဦး။ငါတို့ချစ်ကိုလက်မခံနဲ့။သူ့ရဲ့ဂရိတောင်းထားပါရဲ့။ဟမ်ပြောစမအောင်နင်းကဘလို့ဂရိတောင်းထား။ဟမ်ငါသူ့ချစ်ကိုလက်ခံတဲ့ချိန်ကစပြီးဘယ်မင်းကလေးနဲ့မှအရောမဝင်တော့ပါဘူးမချစ်တော့ပါဘူးစိတ်နဲ့တောင်မှမပြစ်မှားတော့ပါဘူးဆိုတော့ဂတိပေါ့သူပေးရဂတိရောနင်ကယုံလားယုံတယ်တော့ဟာပြီစိတ်မရှိတော့ခေယောဂတဲ့ရင်ဘယ်စိတ်မှမမီသွားမပြောနဲ့အာညောင်းတယ်မင်းနဲ့လိုက်ရမမိုက်ပါဘူးကွာဘာမှလည်းမစားဘူးငါဘိုက်ကြီးစားနေอย่าบอกมันนะครับเฮ้ยจอมินน่ะครับเดี๋ยวมึงตื่นแล้วมันจะไปช็อตเล่นเออดีกองนี่เอ้ตู้จิ๊ดๆเนี่ยชิงน่ะคณะไล่ขึ้นมาสู่ตั้วจ้ะซอซอก็ตานาดิดันถั่วเนี่ยมั้ยดันถั่วมั้ยดิซอซอเว้ยดันบ่ได้นะมีรุ่นนักกองฮะบาพี่รู้บาพี่รู้ดิแชร์เองเนี่ยดิสไตล์มันมูปอนเนี่ยโหงาบรรดาก็บอกมึงเลยฮะอะอะพูอยู่เว้ยดาวะฮะโหว่ะเก่งฮะตีได้ด้วยมั้ยล่ะไม่ด้วยมั้ยกูอ่าเมียเลยกูตื่นนั้นนี่ซ้อๆพี่ตั้วแล้วกันนี้มาตะคุกๆตั้วซ้านี่ล่ะผิดมาบ่กว่าไอ้ตาสงาไล่ชาแล้วอ่ะเฮ้ยๆๆขณะนี้กูงาวนี่อ่ะอเปลี่ยนตั้วตาอยู่นี่ก้าตัวนี่ขณะเยอะป่ะนี่ฮะก็ซะตุ้ยมาตุ้ยออกมาตีตาเอ้ยตีออกกูไล่ชาตีอ่ะแล้วตื่นนั้นซ้อไปอ่ะเนจิโอถั่วลาอ่ะ
ဘင်းကြီးကိစ္စရှိလို့လားဘင်းကြီးကိစ္စရှိမှဒီလားစီကိုကလာမှာဒီလားအိမ်ပြန်ချင်းကိုလိုက်ဖို့မယ်လို့လာပြောတာဟွဒီနေ့အန်ဒီလေးလာကြိုးမှာဟောမိတ်ဆက်ပေးရအောင်မဲဒါဖြူဖြူရဲ့ဒါဆစ်ဆစ်ဒါဆန်နာရဲ့ဟာတွေ့ရတာပိုက်စားလိုက်ဟမ်အော်ဟုတ်ဝမ်းသာလိုက်တာလို့ပြောတာကြည့်လားပိုက်စားတော့ဘာလို့ပြောစားအောင်မရဘူးအန်ဒီလေးကခဏနေလာတော့မှာမပြောစုံနဲ့အန်ဒီလေးတော်လာပြီဒီရတော့အောင်နော်ဒီရရနေဒုံလိုက်တော့အောင်ကိုလိုက်လိုက်မယ်လေဟိုဒီရအန်ဒီလေးနဲ့ကိုမဆက်ဘူးအဆုံနဲ့လာခဲ့အန်ဒီလေးဒါဒီရတင်နေချင်းစစောတဲ့ဟောစစောဒါဒီရရဲ့အန်ဒီလေးတော့ပန်းလာတဲ့ဟုတ်ကဲ့ဟိုတွေ့ရတော့ဖတ်တာပါလေဟိုတီရခေါ်တယ်လို့ပဲအန်ဒီလေးလို့ပဲခေါ်မယ်နော်တီရပြောတယ်အန်ဒီလေးကအရန်သဘောကောင်းတာတဲ့အခုကျွန်တော်တွေ့ရတယ်အန်ဒီလေးကသဘောကောင်းနေမဟုတ်ကျိုးကလည်းချောမှချောပဲဗျာအန်ဒီလေးယောက်ျားတော့လေကဘာမှာကံကောင်းဆုံးလူဖြစ်မှာတီလားကိုစောဘာလို့ရှောက်ပြောနေရလဲအန်ဒီလေးကအပြိုကြီး sorry နော် sorry နော်အန်ဒီလေးရမှာလဲမောင်စောစောအန်ဒီလေးကကျုံတော့ကဆုံးမလိုက်ရအောင်မယ်ဘယ်ကိစ္စမဆိုတီတီချာချာမလေးလာမစူးစမ်းပဲနဲ့ကို့အထင်နဲ့ရမ်းတိုင်းပြီးပြောနေတာတော့အန်ဒီလေးမကြိုက်ဘူးအန်ဒီလေးကလည်းပုံပုံနဲ့နည်းနည်းပြောတတ်တယ်နော်စိတ်တော့မရှိဘူးဟုတ်ရပါတယ်ရပါတယ်ဟိုအန်ဒီလေးကတခြားလူမှမဟုတ်တာတသမီးကဲကပ်ပါတယ်သွားမယ်နော်သွားမယ ကျွန်တော်လုံငါတိုးတက်ဖို့အတွက်ပညာရှင်ထက်ခေါ်ဖို့လိုလိမ့်မယ်တော့ဦးမြင့်ပါဟာဦးမောင်အောင်ထွန်းစိတ်တိုင်းရတာအစွဲပါဗျာကျွန်တော်တို့အစုရှယ်ယာဝင်နေရတော့ဦးမောင်ထွန်းဘာလို့လို့သဘောတူပြီးသားပါလဲဒီလူမရဲ့အောင်မြင်မှုအတွက်ကျွန်တော်တယောက်တည်းလည်းမစွမ်းဆောင်နိုင်ပါဘူးဟောရီယာဦးကမောင်တင်လို့အသိပညာရှင်တွေအတတ်ပညာရှင်တွေဝိုင်းဝန်းပတ်မှုမှသာပို့ပြီးအောင်မြင်လာပါပါကျွန်တော်တို့ကလည်းလီလောက်မဟုတ်ပါဘူးဗျာဦးမောင်အောင်ထွန်းလိုအပ်ချက်တွေဝိုင်းပြီးပတ်မှုပေးဦးမှာပဲကဲကျွန်တော်တို့ခွင့်ပြုဟာရေသူရယ်ဟုတ်ကဲ့ကိုကြီးဒီနေ့ခင်တွေဝင်နေထောပတ်သမီးနဲ့တပိုင်းယူလာတယ်ဟာကိုစားလိုက်ဘာလို့ယူလာတာလဲငါမထောပတ်သမီးနေဘာလို့မကြိုက်တာဘာလို့မကြည့်လို့လဲကိုကြီးအဲ့ဒါအရင်မကြည့်ပါဘူးဘာခိုင်းတာလဲဆင်းနေနေပြီးပလားဟိုမပြီးသေးဘူးမပြီးသေးကိုအဲ့ဒါကြီးဆင်းနေတော့လို့သွားသောမတမင်းကအရေးမကြီးဘူးဆင်းရဲကအရေးကြီးတယ်သွားလို့ဟယ်လိုမမထုံးမောင်ဒီနေ့တင်းနေတော့ကြာမှာစုလို့တဲ့အသေးကနေတစ်ခါလေးလိုက်ပို့တာဟုတ်တယ်အန်ဒီလေးဒီနေ့ကြာမှာဆရာလည်းနှောက်ကြအန်ဒီဟိုကျုံလုံးအားပေးပါဘာမစမယ်ဟိုကော်ပြန့်ငွေငါအုံးတော့ခေါ်တဲ့ရွှေတောင်းကဲသွားပါပြီကွယ်အန်ဒီလေးဒီနေ့တက်တက်လောက်စားဟာ sorry နော်လေးเอ๊ะกระโดดกระโดดเฮ้ยมาจ้ะเฮ้ยทําไมเมเบยย่องโอเคฉันเอาตัวละเฮ้ยชิซุเบะเดี๋ยวนี้มาละเดี๋ยวนี้ไปตอกซูมาท่าละดิโกเนี่ยแน่กูนี่กูซีแกนแน่กูนี่ซูกูเดี๋ยวนี้มาละลูกอะลูกอ่ะเปลี่ยนละเฉยเนเน่ย่าเน้นสีแห่วนลาละบากว่าณีซ้อมมาเมี้ยตินน้ําไม่ได้เป๋เนี่ยดีมาบาลุ้มเลยอ่ะตินน้ําเสียนอกจอกลูกละเพ่ลาตอกดาเดี๋ยวนี้อ่ะโอ้เดี๋ยวนี้มีเสร็จไปเอามาถ้าตาไอ้ตังเงินตีดาละအတီရရဲ့အန်ဒီလေးဒေါ်တန်တာတဲ့မှတ်တာနော်ဒေဒီအပြူကြီးနော်အန်ဒီတီရကအသက်ကြီးနေပြီထင်နေတာအန်ဒီလေးနဲ့ရွယ်တူလောက်ပဲရှိသေးရပဲဟိုကိုစောအန်ဒီကြောင့်ခဏခဏပြောပါတယ်ဒီကအန်ဒီကြောင့်ပြောလို့ရှိရင်တော့အကောင့်ပြောမှမထင်ပါဘူးအကောင့်တွေပဲပြောပါတယ်အန်ဒီဟိုအန်ဒီသဘောကောင်းတဲ့အကြောင်းနောက်ခန့်ညားတဲ့အကြောင်းပြီးတော့မဆိုးဖို့လူကြီးဖြစ်နေတဲ့အကြောင်းဟဲ့ကမလေးလူကြီးနောက်ဆက်ရလာရပါတယ်ဒေါသနာရေခက်ကလာသားသမီးဒီတိုင်းမှာပဲလူကြီးလူကြီးမှမတိတတ်ကြပါဘူးမိဘကလည်းနဲ့ရေသူကချင်းနဲ့ဖြစ်ချင်ကြတယ်ဒီဒီဒီဖြစ်နေလို့ဒီဖြစ်နေလို့ဖတ်ပါလို့လို့အဆုံးရောက်ပြီအာဒီကောင်အဲ့ဒါသာကြည့်တော့ဒေါသနာလေးအဲ့ဒါသာကြည့်တော့ဟုတ်တယ်ဟုတ်တယ်ဒီကောင်မလေးလည်းဒီတိုင်းပဲ
ဟာပြတ်တနာပဲအခုရတယ်ဒယ်လီနဲ့အန်နီလေးတို့ကအတိုင်ပေါက်ကြီးနေနောက်ဆိုလေပူပြီးတော့ပူကြိုက်ကြတော့ပါဗျာဟဲ့မင်းပြောနေကြတယ်ဟိုဒယ်လီဒါသာမပတ်တော့ဟဲ့ဟိုက်ဇဝါလို့တော်မရှိကြတော့ဟေးအော်ရရနာကြာလာပြီလာပြီစရာလာပြီလာပြီကဲလာလာလာမြင်လာတီရနဲ့ပူလိုက်တယ်တွေ့လားအန်ဒီလေးရွေးလာတဲ့အစင်လားလှအောင်လားလှတာပေါ့အန်ဒီလေးရွေးလာတဲ့အစင်ပဲဥစ္စာအားကြောင့်အန်ဒီလေးကိုချစ်နေရတာအေးချစ်ချစ်အန်ဒီလေးကိုချစ်လို့ရတော့လေဘာအန်ဒီရဲ့မှမရှိဘူးအချစ်သိမချစ်ထိုက်တဲ့သူသွားချင်မိမှာဒူးနဲ့မြစ်ရေတုတ်နေရမှာတီရမိဘတွေဆုံးသွားပြီကြတဲ့ဟာအန်ဒီလေးကပဲအဆဆရရတောင်းဝယူခဲ့ရတာဆိုတော့တစ်ခါတစ်ခါအန်ဒီလေးတီရတွေ့ရှင်နေမိတယ်အန်ဒီလေးရဲ့ဒီရကြောင့်တော့အန်ဒီလေးဘယ်တော့မှစိတ်မစင်ရဲစေရပါဘူး။ဟာ။အင်ကြီးတွေများလိုက်တာ။ဟာ။ဘာလဲထဲတိုင်းဖွင့်မလို့လား။ဟမ်။ဘာရှော့ပြောနေရလဲ။ဒီဝတ်စာတွေကအန်ဒီလေးတရားတော်ဝေပေးတာ။ဟာ။ Sorry နော်အန်ဒီလေး။ကျွန်တော်ဖေရလေးချမ်းတော်ချမ်းသာပါလေ။ဒါပေမဲ့ဟိုစီးစင်းတဲ့ကကြီးတော်လေး။တစ်ခါဝယ်ပြီးရင်နှစ်ထည်သုံးထည်ကိုမပူဘူး။တီတာ။ကြားရမလား။သူ့ဖေဘလောက်ပဲချမ်းသာချမ်းသာအန်ဒီလေးလောက်အလိုမလိုက်ဘူး။ကြားရနော်ကျွန်တော်လေအန်လေးလိုအတော်တယောက်မျိုးတိတ်လူချင်းလိုက်တာဗျာပြီးတော့အန်လေးလည်းတိတ်ချစ်ဖို့ကောင်းတယ်နော်ဘာမိဘစကားပြောလိုက်တာလေဟုတ်ဟိုအန်လေးလိုဟိုတိတ်ပြီးယူရကျင်တာတဲ့တော်တယောက်ရှင်ကောင်းပါပဲလို့ပြောတာအန်လေးဟုတ်အန်လေးမိတ်ဆွေတွေနဲ့ချိန်ထားရဆိုသွားဖို့ပြင်တော့လေအန်လေးစိတ်ပြောင်းသွားပြီအန်လေးသွားရင်ဒီတို့ကတခါတည်းခေါ်သွားမယ်ဒီမျိုးရောဆက်သွားတော့ပါ။အဲဆုံးမပြန်တော့အန်ဒီလေးကိုသွားဆက်ရှိတယ်။အန်ဒီလေးကဟိုတီတာကိုခေါ်သွားမလို့လား။ဟင်။ဒီတော်နဲ့ဒီတူမှာနှစ်ယောက်တည်းရှိတာ။ခွန်မသွားလို့ရမလား။ဒါဆိုကျွန်တော်ပြန်လိုက်ပါမလား။ကြွကြွ။ဟာ好吧看都清下了。哎你走到口罩路边屁屁清下路边屁屁都免疫拉来的说啦。哎你也拉来嘛不过路说啦啊一都嘛拿来了吧。好给路就能路马上来的。啊我妈我来了那我没看呀。啊妈我来了那我看到的对吧那我看啊妈的就那么我没理了。没那么我那呢好吧看看。啊你我那就那么把别路背下来对吧ဟုတ်အဲ့ကျွန်တော်ပေးထားတာမဟုတ်ဘူးအဖေတို့အမေကိုပေးထားတာအေးလေအဲ့ဒီမင်းအဖေနဲ့အမေနဲ့ပေးထားတဲ့ဝဏဆိုရင်နာမည်အတိပယ်ကိုသိလားလို့ငါမေးနေတာမသိပါဘူးခင်ဗျဟာကို့နာမည်အတိပယ်တော့ကိုမသိဘူးဆိုတော့ကောင်းရောပေါ့ကွာမှတ်ထားဝဏဆိုရင်အတိပယ်ဟာအသက်ရှင်ခြင်းအနာကင်းခြင်းအဆင့်လှခြင်းနဲ့လူဆိုတာကို့နာမည်ကိုတန်ဖိုးထားရတယ်ကွာ
ကို့နာမည်ပြောင်းပထောမှာမလို့အောင်လူတိုင်းလူတိုင်းနာမည်တစ်လုံးနဲ့နေနေကြမင်းနာမည်တီးရနော်ဟုတ်ပါတယ်အဲ့ဒီတီးရဆိုနာမည်ရောဘာဖြစ်လို့ပေးထားလဲသိလားမသိပါဘူးလေတီဟဆိုရဲရင်တီကြီးခန့်ညားချင်းကေးတရားသာရှင်သင်မင်းလို့ရဲရင်တီကြီးအောင်တီဟလို့မှဲ့ထားတီတီကြီးကြီးခန့်ကညားညားနဲ့လူယူသေးရှင်ုံသေးဖြစ်အောင်နေဖို့ကွာကြားလားကဲနေသားမအောင်မင်းတို့တကယ်များမင်းတို့ဘယ်ချိန်ချိန်တာလဲဟုတ်9နိုင်ပါဘူးဟာအခု7နိုင်ထိုးနေပြီမင်းတို့တကယ်ကြီးကလိုက်လဲလိုက်တယ်ကွာချိန်တာ9နိုင်ရောက်လာတာ7နိုင်ကိုဇော်ဇော်ဆိုတဲ့ကောင်လည်းမနေ့9နာရီတည်းရတယ် AM ပဲထွက်သွားတယ်။အင်္ဂါမင်းတို့တငယ်ချင်းမကြိုက်တာအဲ့ဒါလည်းပဲ။အချင်းကိုနည်းနည်းလေးမှမလေးစားဘူးကွာ။ဒါကဒီလိုရှိပါတယ်ငယ်။ကိုကျွန်တော်တို့တငယ်ချင်းအချင်းချင်းမှာနားလည်မှုရှိပါတယ်။နားလည်မှု?ဟုတ်ကဲ့ပါ။လေးစားမအောင်။အဲ့နားလည်မှုဆိုတာဘာလဲ။ငါ့ကိုနားလည်ကိုရှင်းပြမယ်။ဟုတ်။နားလည်မှုဆိုတာဒီလိုရှိပါတယ်ငယ်။အေးဘလို့ပြောမလဲ။ပြောက်ကိုပြောက်ကိုသဘောပေါက်တာကအထာရော။အေးအဲ့ဒါသိပြီသိပြီ။မင်းတို့လူငယ်တွေတယောက်ရဲ့အားနဲ့ကြို့တယောက်ကခွင့်လွတ်တတ်တာကိုနားလည်မှုရှိတယ်လို့မင်းတို့ယူဆနေကြတာ။မင်းတို့လူငယ်ရဲ့အုံနောက်ထဲမှာမှားယွင်းတဲ့အတွေးခေါ်တွေဝင်နေပြီ။တကယ်ဆိုရင်ကွာတယောက်ရဲ့အားနဲ့ကြို့တယောက်ကလည်းထောက်ပြပြုတ်ပြင်ပေးရမှာ။ဒါမှလည်းနောင်တစ်ချိန်မှာလူတော်လူကောင်းတွေဖြစ်လာမှာတော့။မင်းတို့နဲ့ငါနဲ့ကွာနေရာချင်းသာလဲပိုက်ချင်တာကွာ။အာကဲမင်းတို့ဘယ်တော့ရောက်။မင်းတကယ်ကြီးရောက်တော့ကြားလာ။เออแหละเฉยๆไปเลยเลิกออกหมดอ่ะแท้ๆมิ้นโยกได้ยาได้เลยมาละฉิงดาวกว่ามาทีเราเนี่ยวินได้เลยอ่ะเนี่ยจ๋าตอดีกว่าน้องกูนี่เม้มไม่ใช่เม้งอยู่ไปโรงมาไม่ด่าတော့ဟုတ်တယ်จ้องอ่ะเสียอาอีเสียมานี่ไปเม้งอู้ทุบเลยอ้อมิ้นเม้งอีอ่ะเม้งอู้นี่ยังทุบล่ะเว้ยกว่าเออดาวว่านี่มิ้นไม่เห็นน่ะมิ้นเซ้งนี่ดูดิล่ะฮะดาวเราเนี่ยน่ะเซ้งอยู่ฮล่ะဟုတ်တယ်တောင်းတောင်းမြန်မာတတ်မိလို့တော့မင်းကနေပြီပြီရှော်ရတယ်ဟာဟာပြုတ်တရားဟာတမီးမင်းကရောက်ဘယ်လဲရောက်ကဲမနောက်တော့ရောက်ရောက်ကဲဒီလေးပြင်သွားရမယ်နေ့တနေ့မရှိဘူးမလားဘယ်မှမသွားရင်တော့အိမ်မှာပဲနေဟုတ်ဟဲ့ဒါနဲ့ဇော်ဇော်ဆိုတဲ့ကောင်လေးတိတ်အယောမဝင်နဲ့တော့အဲဒီလေးဒီကောင်လေးနည်းနည်းလေးမှကိုကြည့်လို့မရဘူးဓာတ်ဖို့မချိုးဟိုအမှားတော့လေ तू အန်တီလေးကြိုက်လိုက်ပြီပြောတာပါအမေအပြောရမတက်တော့အန်တီလေးနဲ့ခင်မကြိုက်တာကတော်သမ်းပါရဲ့ကငါသွားတော့မယ ပြောထားရအောင်မသိလားဟိုအိမ်မှာအန်တီလေးရှောက်ရှိရဲ့ဟိုအန်တီလေးကကိုစိုးကိုမကြည့်ဘူးဟောအိမ်လာမယ်ဆိုတီးရောက်ကြိုးပြောထားနော်ကိုစိုးကလည်းလေအန်တီလေးနဲ့တွေ့လိုက်ပြဿနာကြီးပဲမျက်နှာရမလားဆိုပြီးအန်တီလေးကိုဖော့ရှော့လုပ်နေတယ်လေတီးရပေါ့ဖော့ရှော့လုပ်ဩဟုတ်တီးရဆွဲကောင်မလေးနဲ့တွေ့ဟယ်လိုအခုစကားပြောနေတာဇောဇောရဲ့အဖေပါဇောဇောကပြောမတတ်ပြီမဲ့သဘောကောင်းပါတယ်တမီးရဲ့ဒီကောင်တို့လိုပဲစကားပြောလို့ရှိရင်ရှေ့တော့မစင်ရင်ပဲပြောနေတယ်စွတ်ပြောတာအန်ကလည်းအတတ်နိုင်ဆုံးတော့ဆုံးပါမှာလေတမီးရဲ့ဟုတ်တော့အိုက်ကိုသာဖေးပဲဟယ်လိုဟယ်လိုအော်ခက်တော်တာပဲသူတို့ပြတ်တာလည်းအကောင်းငင်ရှင်းပေးရတယ်ဒီခက်ကလေးတွေကအပန့်တယ်ခက်ပါလေမကနာမင်းကြီးမင်းကိုထောချံပြောမကြောက်ဘူးလားနေ့လေကမင်းအဖေကောင်မလေးတောင်းနဲ့ဖုန်းပြောတာအကြာကြီးပဲဟ
မဖြစ်နိုင်ပါဘူးငါ့အဖေကချမ်းသာမယ်လူကြီးလူကောကွာတောင်မလေးတွေပါနေရှုပ်ရမထင်ပါဘူးဟာဘာကုန်းမသိရတီရာနဲ့ငါစီဖိုးဆက်မှာမသိအေးဖြစ်နိုင်တယ်အေးပို့ပြီးတေချာပါအောင်မင်းဘေးခေါ်ပြရဲစီမင်းလိုက်ပေးကြည့်ပါဟာဘူးမသိပါမသိလိုက်မေးလို့ဖြစ်မလားကွာရှုပ်ပါတော့ကွာတီရာစီဖိုးဆက်ပေးကြည့်လိုက်ကောနာမအနေနဲ့လာဟိုကျွန်တော်စောစောပါဘယ်ဘက်ကစနေဖုန်းဆက်တာလဲဟိုနေ့လေတီတာမဲ့ကျွန်တော်စီဖုန်းဆက်တယ်လို့ပါဟိုဘာကိစ္စများရှိလဲလို့မေးကြည့်ချင်အေးဒီပြန်လာပြောပြလိုက်မယ်သူခုပြင်သွားတယ်ဟာဟိုဒါဆိုအနေနဲ့တယောက်လည်းအိမ်မှာပြင်းနေမှာမို့နော်ဟဲ့ငါကငါပြင်းပြပြပြမင်းဘူးပါလားတော်ပြီတော်ပြီမင်းငါစကားပြောကြည့်ပြောရရဖြစ်သေးတယ်ကဲတီးတာတို့သွားနေရမှာလားနင်းတခါလိုက်လိုက်ခဲ့မှာလားဟာငါပါတခါလိုက်လိုက်ခဲ့မှာပေါ့ကဲလိုက်မယ်ဆိုလာခဲ့ဟာတီးတာတီးတာတီးတာနေပါဦးတီးတာနေပါဦးဟေးကောချက်ဘာဖြစ်လို့ဒီနေရာမှာတချင်းအောင်ဆုံးနေတာတော့ဘာဘာဖောက်တချင်းဆုံးမှာရေးတော့မေးရလဲမတီးတာကောဘလိုင်းခောက်သွားတာကွာဟာဘာလဲမင်းနဲ့ကောထားလို့လားကောကွာဘာဖြစ်မှန်းမသိတာကွာဘာရှိလို့လဲပြောပါပြောပါပြောစမ်းပါဟဲ့ဒီကရက်ကွင်းမှာသိမော်တယ်ဘာမင်းလားခီခီမင်းရကွာသူများရကွာမလို့အော်လာပါကွာကိုရဖတ်မှာကိုဒီလိုပဲအော်ပါ့မင်းမင်းမင်းမသိပိတ်တာတော့ဒီနားမှာကွာဒီနားမှာကွာဒီရမနဲ့ကငါ့ကိုဘာချိုးချိုးရလဲငါ့ကိုလေစင်းတွေတိုက်သွားတယ်အဲ့ဒါငါရှင်းနေမတော့မခံနိုင်ဘူးဒီလားဟာဒီလားနေပါဦး
တဲ့ဦးမောင်ထုံးနေရပါရှင်ရဲရဲကရောဟာကျွန်တော်တို့လည်းအေးစင်းစစ်ဖို့လူလိုက်စုမျိုးတွားတို့တော်သေးတယ်ပေါ့ဦးမောင်သူများရက်ကတော့မှာတွားပြီးတောင်းပြန်နေတယ်ဝိုင်းပြီးအကြိုက်ခံမှာပေါ့ကျွန်တော်မှလည်းအဲ့ဒီသားတယောက်ကြောင့်ခက်ပါတယ်ဥက္ကဋ္ဌရေဟာကျွန်တော်မပြောဘူးလားကျွန်တော်တွေရောက်လာရင်အားလုံးစီပြေသွားလိမ့်မယ်ကျွန်တော်လည်းကျွန်တော်ရမ်းချစ်တာဖြစ်နိုင်လေအာကရင်းနဲ့မှငုံထားရင်ကနော်တယ်မင်းဘယ်ရှုံးပြောနေလဲကွာစောစောရှုံးပြောနေဥက္ကဋ္ဌကျွန်တော်သားကိုခေါ်သွားလို့ရလားရပါတယ်ခင်ဗျရပါတယ်ခေါ်သွားပါကဲလာပါအားတည်းဟိုတပ်ဖို့ဘုံကြီးလေတခါတော့ခေါ်ပါလူဟိုသူတို့အရာသားမခေါ်လို့လေမင်းပလဲနေခါတော့ဟုတ်ပါရဲ့ခင်ကျွန်တော်တို့ပြင်ပထားပါတယ်တို့ကျွန်တော်တို့ကဲပါဦးဗျာကျွန်တော်တို့လည်းသူတို့ရဲ့လမ်းခေါ်နေတယ်ဟုတ်ကဲ့သူတို့ဘာတော့လဲကျွန်တော်ခေါ်သွားလို့မရဘူးကျွန်တော်တောင်းဝန်ယူပါတယ်သူတို့မိပါရင်ကျွန်တော်ကိုယ်တိုင်လိုက်ပြီး up ဟုတ်အဲ့ဒါလည်းကောင်းပါတယ်ဦးမောင်တို့ခေါ်သွားပါဦးကျေးဇူးတင်ပါတယ်ဦးခရာရယ်ဟုတ်ကဲ့ကဲမကြမ်းလာကြမ်းပြန်လာပါဦးကျေးဇူးတင်ပါဆရာတို့ပြန်လာတာနောက်ကြောင်လာပြီပြောမပြောချင်ပါဘူးမကြမ်းရယ်ဒီကောင်လေးအုပ်စုကိုရအာယုံကနေမှထောက်လာပြီးတော့သူ့တငယ်ချင်းတွေကိုအိမ်နာရရောက်လိုက်ဖို့နေရာနေတယ်ကဲမိုးချုံနေမကြမ်းနဲ့အချက်အိတ်တော့မင်းတဲ့ကလည်းဒီညအပြတ်ရှင်းရမယ်ဒီမှာဆိုဆိုမင်းကိုမိတဆူตาလေးတယောက်แท้ဆိုပြီးတော့ငါလိုလိုက်ခဲ့တာမင်းစိတ်ကြိုက်နေခြင်းသလိုနေစားခြင်းသလိုစားငါပါတခုမှမပြောခဲ့ဘူးငါငငယ်တော့ဆိုရှင်မင်းရဲ့အဖိုးကြီးအဖွားကြီးငါတလူတော့နေခွင့်ရကြတာမဟုတ်ဘူးမင်းကငါပေးထားတဲ့အခွင့်အရေးတွေကိုမင်းအလွဲသုံးတာလုပ်လို့ဒယ်ရီဒယ်ရီဘက်ကကြီးတော့ကာကြီးတဘက်ကကြီးတော့ရပ်ပလိုက်တယ်ပြီးတော့အခုဖြစ်တဲ့ကိစ္စအဲ့လိုလည်းအရင်မကြည့်ပါဘူးตากอมเมซิกောက်เลยเออแล้วตรุยเยตวายตะชิ้นสูเลยฉ่อเลยเออเอาอเมียนมะชินเนี่ยดูเลยจ้ะอกูโดปัตตนาไอ้ตักกูนะอดิยะหึเดรี่โดပြောจ๋าสะนั้นสูยินจนเราตูซีโดตาผิดเดตาด้วยเดรี่ไปได้ขุนยะเน่หนองเน่นี่ดิเดรี่เนี่ยมาตาสูยินเออไม่ผิดสลอกอธีวะปัตตนาเลยโหลนี่สกาเรยองแท้ไม่รู้อ๋อมาตูอ่ะเมียอเผ่โหเปลี่ยนเปียอเป็ดเนี่ยได้ดิมีบากาตานี่โหเปียวสู่ซ้อมมาเลยสู่ล่ะมีบาเยโกจูบาตะคู่มาไม่ป่าวကိုယ်တော်မျိုးကောင်းစားတာမြင်စေခြင်းနဲ့လေမာရေးချရှိစေခြင်းနဲ့အဲ့ဒါကြောင့်ဆုံးမနေတာမင်းကငါဆုံးမတော့မနာခံခြင်းမူမလိုက်လာခြင်းမူဆိုလို့ရှိရင်ဒါမင်းသဘောပဲကွာဘာမို့တဲ့ပြဿနာလေးကိုဒေဒီကရေးချခွင့်ချက်လို့ပြောနေတာပြောနေတာဒေဒီကဟမ်ရဲရကယုံရောက်တော့ဘာမို့တဲ့ပြဿနာလေးကိုမင်းကပြောချင်သေးလို့လားဟာမင်းနဲ့မှာကွာနေရာချင်းကလဲလဲချင်းနဲ့ကွာငါကမင်းနေရာမှာဆိုလို့ရှိရင်မိဘရဲ့စီဝိုင်းလုံမန်းကိုလိလာမယ်၊ကူညီမယ်၊တိုးတက်အောင်ကြံဆောင်မယ်၊ကို့ဘဝကိုတိုးတက်အောင်လည်းကြိုးစားမယ်။အခုတော့ဟဲ့ဟဲ့ဟဲ့အဲ့ချေဘောဘောဘောတိုက်ဖို့တော့တိုက်တော့ဒီမှာမင်းနဲ့ကို့အခန်းထဲကိုသွားအေးနင်းကငါဆုံးမလား၊ကျွဲပါဆောင်းတီးလို့လည်းပဲကွာ။သွားအခန်းထဲသွားရေသွားသွားนี่อาจารย์ตัวเล็กๆชินแล้วกว่าตะคาละเนี่ยอาจารย์ตัวเล็กๆชินตะคาละเนี่ยอาจารย์ตัวเล็กๆชินฮะเดี๋ยวรู้ขึ้นแล้วต้องขึ้นตูรอดไม่รู้ตะบอปะThank you.
这里有啥人？刘林他跟我讲。嫂嫂，妹妹来，你要不要你的？嫂嫂，妹妹来，你要不要你的？看这里的事。啊啊啊！大变来，大变来，这里是有妖女的。这里面来的，他是有妖女的。啊！哎呀，该让我叫我，还有一个呢，啊啊！我来救你了！啊，我叫了哪里去嘛？我，俺来这里叫，你伢子嘛，来来去都这里，可难可难飘了，我还能飘到了？啊，我救你嘛呀！我救你嘛！咱不玩骚了呀！咱不玩骚了，咱别拿啥，你都知道不嘞？我救，救着俺一条命！啊！谁也查得不到，没人找我吧？这里嘛，地面那地崩在里面，路也嘛不路面那多偏，啊？啊嘞，地面那里面，这里不路路偏，这里路宽不嘞？这里啊哦，那哦地崩在里面不路路大路宽不嘞？哇，啊？这里路宽，这里路宽，好宽的。爸，俺老刘身体不好，平时忙得不好，是吧？这一周得加班上，苦都打怕的，不花钱表扬了。啊，都嘛低价，好不好？哎呦，都有些家人，都有那些便宜的不花的，还没点啥啥好，好不好？你都有些家人，我没有，这个有空，你让我打了。啊，我就是别管了呀。哎呦，没办法，不行，下不去了。给，每年给我三块钱，够。打。一路非常火，你阿东，爹地，阿东兄，爹地侬，爹地兄弟，嘿，大，咩货比较第三呢？爹地也货比第三，都是生的，不能乱讲，表扬嘛。哎呀。没有流水线枪嘛，我都十三开的，我表哥那没过。那我来这里啊，怪我呢，别人监管，让他弄他嘛。流水线枪嘛，得落一屁股，不落落嘞。大，这里，大，这里，大，哎呀，找着找着，你找着。You are my son， 我们毛头 ，You are my son。You are my son， 我们毛头 ，You are my son。这里啊嘞，嫂子的家里的些的钱呢，配比还有没俺们想留的呢。大，咱哪有老高呢？再过这边些的钱里吧，看啥家的，边长路路，单身的那么舒服，都给人家带一份钱了。
ကြီးဦးမဆိုင်ပြီးလုံးဝနဲ့ချက်ချားလဲနင့်ကိုငါဆုံးမလဲကြောက်ကြောက်စမ်းပါတောင်းစမ်းပါတင်ကြီးဟာဒဲဒီတော့မပြောချင်လို့ချင်းနဲ့ကြာပြီနော်ဒဲဒီကပါတီပေးချင်တာနဲ့နိုင်ကလပ်တက်ချင်တာနဲ့တန်တန်နောက်တိုင်းကြီးချင်းမှုအထင်ကြီးပြီးတော့မေဂျော်တွေးတော့တော့ဟာတားမြင်ချင်းနေပြီအမြင်ချင်းမှအမြင်ုံရောက်အခုခက်က globalization ခက်မြန်စစ်ကဘာကြီးလဲကဘာကျူးတစ်ချောင်းနဲ့ကဘာကြီးကိုပါပြီးကပ္ပာရောဖန်နည်းတဲ့အချိန်မှာအနောက်တိုင်းအရှေ့တိုင်းကိုတတ်မှတ်ချက်မရှိပါဘူးတာရဲ့တားတော့ဝါယာကျွန်းနဲ့ကပ္ပာကိုမပတ်ချင်ဒီလေဘေးကိုပတ်ပြောလို့ညစ်ချင်တာတားရဲ့ဒီထယ်လီလေးတော့ပဲရှိတာသိရှော့သိရှော့ဒဲရောက်ခတ်တယ်တားသာတည်သွားရင်လေဒဲရီကတောင်းမြင်လို့တဲ့ခွေဖြစ်မှမြင်အောင်သေးတယ်ဒဲရီကနောက်ဆက်မတင်းပါနဲ့တားရဲ့တားသာပို့သွားမယ်လားဖြောင်းဖြောင်းတန်းတန်းသွားတာဟမ်ဘာလို့လဲတော့ဒဲဒီကငွေ1000လောက်အပေးလိုက်ပါကျမ်းပါရေးလိုက်စမ်းဒီစောဒဲဒီကဘယ်တော့ကျမ်းပါရေးလိုက်တော့ဘူးတော့အဲ့ဒါခက်တယ်ဒဲဒီကကျမ်းပါရေးချင်နေရတနေ့တနေ့အိမ်ထဲမှာပဲကုန်ရတယ်အညောင်းမိပြီးချိနဲ့သွားမှာစိုးရင်ရဒါကြောင့်ကျမ်းပါရေးလိုက်စားတယ်နေစတေရှုသွားကြည့်မယ်စတေရှုသွားကြည့်ဟုတ်တယ်တော့မွေးတောင်းဆိုတာအသားခေါက်တကသွားရလို့ရှိရင်ကုန်ကြတဲ့ကုန်ကြစီအစွန်းတော့လောက်ရှိပါလေသားရဲ့ဟာသားသားအစွန်းစားနဲ့သားပတ်စံရှာနေလို့ခေါ်ပြတယ်လေဒေရီကဒေရီအစွန်းစားနဲ့ဒေရီပတ်စံခဏပြရအောင်ရှာနေလို့လေဒီလိုပဲပေါ့သားရဲ့လူဆိုတာမအောင်မြင်ခဲ့တယ်မှာဒီလိုပဲအနေခံပါတယ်ကဘာကြောင့် rusty ပါဆိုလို့ရှိရင်အဆူရောမဖြစ်ခင်သူ့ဘာရသာဘွားမှာရေးလေးလေးကတော့အနေခံတာတကယ်တော့သား money make person ဟုတ်ပါဘူးပါစင်မိတ်မနီလားငွေကလူကိုလောက်တာလို့ပါလူကငွေကိုလောက်တာခဏချားရတဲ့နတ်စကားထွက်တရားကိုတရားစေလို့လုံးကြီးရှောက်ပြအလုံးနဲ့တက်တည်ပြတယ်ဒါပြောလဲထူးမှာမဟုတ်ဘူးကဲသွားခန်းနဲ့ရခရင်ပေါ်မှာပတ်ဆိုင်ရှိပတ်ဆိုင်ပေါ်လေဝါโอเคตาบาကျန်တယ်တော့ရအောင်ကားတော့ကားတော့ဟုတ်ဟုတ်ဒီလိုအဲ့ဒါခက်တာလေကားနဲ့သွားမယ်ကိစ္စကားတော့မေ့ချန်ခဲ့ရတယ်အဲ့လိုပေါ်ပြီးပေါ်သွားနေရှက်ပြန်ရှက်ပြန်နေတော့တားမကြိုက်တာအေးရဲ့အကြောင်းဆိုဟိုဟာမေ့ရတာနဲ့ဒီဟာမေ့ရတာနဲ့ဩဒီမှာကားတော့မေ့တယ်လို့လို့လေဒီမှာစောင့်ထားတာအပူသားဆုံးမလို့ပြီလားဆုံးမလို့ပြီဒိတ်သွားမယ်တားတာပါလာရှင်မကချင်းလာဆိုရင်လည်းရဲခွက်ထရာလူတွေနဲ့ပြဿနာဖြစ်ကုန်တာဟာဟဲ့ကိုစောကနင်းကြောက်အသေးကိုပြဿနာဖြစ်တယ်ဆိုတော့ဟိုနင်းကိုတကယ်ချစ်တာပေါ့နော်ဟဲ့အဲ့ဒါဆိုနင်းသူ့ကိုအတွက်ကလေးနေကြည့်ဖို့ကောင်းတယ်ဟဲ့ဘာမှကိုစောတကယ်ချင်းနေမလားမလေးခမလေးအော်အေးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြဿနာတက်တဲ့ထဲမှာသူတို့လည်းပါတယ်အဲ့ဆိုပိုကောင်းတာပေါ့ဟိုကိုစောကိုတွေ့ချင်လို့လှုပ်လိုက်ပါဆိုပြီးမလာလိုက်တယ်ပေါ့အေးခေါ်လိုက်ခေါ်လိုက်ဟာလဲခေါ်လိုက်啊啊啊
ဟုတ်ကျွန်တော်တို့ကောဟုတ်ကဲ့ဟိုတီတာလေးကိုကိုစောအမှားကြာရှိလို့တဲ့တီတာကိုစောတွေ့ချင်လို့အပြောပြလို့ရမလားရပါတယ်ဒါလေးနဲ့နောက်ထပ်ဘာကူညီပေးရအောင်မလဲကြောက်အဲ့ဒါလေးအဲ့ဒါလေးပြောပေးပါဟုတ်ခိုင်းနေရရှိရင်အချိန်မရခေါ်ခိုင်းတော့အားမနာဘူးအဲ့ဒါလေးပဲပြောပြလိုက်ပါဟုတ်မင်းနေဦးမယ်ဘာမှမင်းမင်းကျေးဇူးရမ်းနေတယ်ရတယ်တော့သွားလို့ရပြီတိလားကျွန်တော်တို့ကူညီပေးတယ်ကူညီပေးတယ်ဟုတ်ကဲ့ကျေးဇူးတင်ပါတိုင်းလို့ရပြီနော်တက်တာတော့တက်တာစဉ်းစားအောင်နော်စဉ်းစားပြီကျေးဇူးပါရပြီနော်ဟုတ်ကဲ့ဟုတ်ကဲ့တက်တာနော်သွားမယ်သွားမယ်ပါတော်တော်တော့ကောင်းပါဘာဒီကြည့်ကြမှာအခုချိန်ကိုပုံလာနေဟာဒီတော့ဟုတ်ငိုးကြိုးလေးအချိန်20လောက်တော့ပြည့်ကုန်တော့ပါတင်ရုံမလာပြီဟာကြောက်ဒီကောင်ဒီဇိုင်းကိုညာကားလေသူ့အဖိုးကြီးကားကွာဟာသူ့အဖိုးကြီးကသူ့ကားကိုယူမောင်းတာလုံးဝကြိုက်တာမဟုတ်ဘူးကွာဟုတ်တယ်ဒီကောင်ဘယ်လိုပြောပြီးယူလာလဲမသိဘူးပြောင်းလို့ဆိုမင်းအရင်အောင်ပြောင်းလဲနေပါလားဟမ်မင်းဘုရားမင်းဘာစေးတွေကျူးလိုက်ဘာစေးကြီးလဲအကောင်နဲ့အကောင်နဲ့ဟမ်ဝေးဝေးကပြောစမ်းပါပူကအဲ့ရတဲ့ဟေးခုနမင်းကောင်မလေးသိတာနဲ့တွေ့တယ်ငါတို့နှစ်ယောက်ခေါ်ပြီးဘာပြောလိုက်နေမယ်ဘယ်သိမလဲကွာမင်းတို့ပြောတာအေးလေဟုတ်မင်းသိအောင်ငါတို့ကမင်းကိုပြောပြရမလဲဒါရောလက်ဖိတ်ဆိုင်သွားနေတယ်ပြောလာလာငါမတော့တော့ဟမ်ငါအဲ့ရထမင်းစားလိုက်နေပြီဒီကောင်ကြီးနဲ့ဒီတစ်ခါပဲကြားဘူးလို့ဟုတ်အဲ့လိုလုပ်ပါဟိုမင်းမတောင်းရင်လည်းနေငါတို့တောက်တဲ့လက်ဖက်ရည်ကိုလိုက်ရှင်းပြီးနားတော်မင်းငါတို့ပြောပြအားဟုတ်တယ်ဟာနေဦးနေဦးနေဦးဟမ်ဒီကြောင်ဘာလဲကွာမင်းကကိုတောက်တဲ့လက်ဖက်ရည်ကိုဘာဖြစ်လို့သူမျိုးရှင်းနေလဲဒီမှာလူဦးဆိုတာကိုနှာခေါင်းကောင်းတဲ့ကိုအသက်ရှူရတယ်ကွာကြောက်မင်းအဲ့ဘာအချိုးချိုးလာလဲကွာဟိုနေ့ကလည်းမင်းကြောင့်ငါတို့ရရကရုံရောက်ပြီအခုမင်းကငါတို့လက်ဖက်ရည်ပို့လို့တော့မတတ်တာတော့လားဟမ်အော်မဟုတ်ပါဘူးကွာဟိုငါဟိုမင်းတို့ကိုစီးနဲ့ကန်းနဲ့နေတဲ့အောင်ဟာဟာဟရဟရမင်းဘာမှပူရီရှောက်ပြောနေနော်မင်းတောက်ချင်ရင်မတောက်ချင်လက်ဖက်ကိုလိုက်ရှင်းရမယ်တီရာနဲ့ပတ်သက်ပြီးရင်းကောင်းကြဒါပဲဟုတ်တယ်ဒါပဲလာရောက်သွားမယ်နေနေဟာလာတော့ကြာလိုက်တာဟေးကဟေးကဖက်ပါပါတို့ညာဘယ်လိုဖြစ်လာလဲဒီကားကြီးနဲ့ပါလားဘာသိကူပေါ့လားလည်းမသိဘူးနော်ဒီဇိုင်းရဲ့တမျိုးကြီးပါလားအေးငါဟိုစတိုင်ပဲနဲ့ခြေတက်လာတာသူသားမြောက်ပြီးလို့စတိုင်ပြောင်းသွားပြီပေါ့ဟဲ့လာရမရှိဘူး။အကိုရခန်းမစားတော့ခဏနဲ့ဘာမှမသိဘူးနော်။ခန်းမစားရင်မဲဒီနေစားမဲနောက်နေလည်းစားမယ်။အဲ့ဒါဆိုလို့ရှိရင်ဒီနေ့စီတယ်နော်။ဟုတ်ကဲ့စီပါ။မနက်အကိုရထမင်းနဲ့ရင်းနဲ့တောက်ရလား။အော်ဟုတ်ထောက်ပဲထမင်းနဲ့ချက်သားရောင်းဝင်လာနဲ့နော်။အဲ့ဒါအကိုရင်းကြိုက်တယ်။ဟာဘာဖြစ်လို့မကြိုက်ရမလဲ။အရန်ကိုကြိုက်တယ်။ထောက်ပဲထမင်းနဲ့ချက်သားရင်းနဲ့စားမယ်။ထောက်ပဲဒီဖြော်ရင်လည်းတောက်မယ်။ထောမယ်ဆိုရင်အတိတ်နမိတ်ကောင်းလား။ကောင်းတယ်ကောင်းတယ်။ဟောငါတော့မင်းတော့ကိုကြီးမြန်မာလူနဲ့သူ့ရှီရလုပ်တာသိရင်းနေဘူးပြီပြီပေါ့အစ်စ်လို့ရပါတယ်ကျွန်တော်တို့ကြောင့်ပြောတာပါဒီနေ့ကစပြီးတော့ခေပြောင်းသွားပြီလို့ပြောထားတော့ကျွန်တော်တို့အားလုံးအလုပ်ကိုပျော်ပျော်ရွှင်ရွှင်တက်တဲ့ကြွားရတယ်ကျွန်တော်အလုပ်လုပ်မယ်ကျွန်တော်လည်းဘာမှကြောက်စရာမလိုဘူးခင်ဗျားတို့ပေါ်လာတယ်တကယ်ချင်းတို့ပြောတာပေါ့နော်ပေါ့တယ်ပေါ့ပါပါပေါ့လို့ဆက်လို့ကျိုင်းအဲ့ဘက်ကသွားပဲတက်လာတယ်ရင်လိုက်အဲ့ဒါလာလို့ရှိလို့ပြောလိုက်
ီယိုကြာအရာအောင်ပြောင်းလဲသွားတယ်တော့အေးဟုတ်ပါရဲ့ငါတော်လူမတယ်လာလာလာဟုတ်ဒီမှာနင်တို့တွေ့ကျင်တဲ့လူကိုခေါ်လာပြီဟေးပြောစရာကြီးကပြောတော့ကဲတီလာငါတို့သွားတော့မယ်အေးငါသွားတော့မယ်တော့သွားပါအောင်မယ်ဟုတ်ကဲဟုတ်ဟာမင်းရလေကွာမဟုတ်သေးပါဘူးဘာဖြစ်လို့ဝေးသွားထိုင်နေရလဲတမီးစရာနဲ့ချင်းတွေ့ရဒီလိုမထိုင်ရဘူးကွာဟာဟာဟာတမီးသားဆိုတာဒီလိုကပ်ပြီးတော့နှစ်ကိုကြားစကားပြောတာကွာဟုတ်ကြားလေသွေးတော့ကောင်းတာမဟုတ်ဘူးပျော်ပျော်အားရပါရပျော်ဒီကောကိုစောတိရစီပါလို့မလာတော့တာလဲဒီကဟိုနေ့အကြောင်းမင်းလို့ဩဟိုဒါမလို့ပဲဟုတ်ဒါမှလေဟုတ်ဒီကောင်နေနဲ့တွေ့လို့အဲလက်ဖိတ်နိုင်ပါဦးကြက်ကြက်ကြက်ဟိုငါတို့နှစ်ယောက်ရှိအနောက်ချက်ဖြစ်နေမှာဘယ်နာလဲတော့မယ်ပြောင်းလာလာတော့ကိုစောရင်ရနေမတူတော့နော်အပြောဆိုလည်းပြောင်းသွားတယ်ဟုတ်လားဒီဇိုင်းလည်းပြောင်းသွားတယ်နော်ဟိုဗဒါဟိုဒဲဒီစိတ်တိုင်းကြဖြစ်အောင်နေပြနေတာပါဟိုဒါမှလည်းဟိုကိုနဲ့ဒီရနဲ့လက်ထပ်ဖို့ကိစ္စဒဲဒီကသဘောတူမှာလေဒါကြောင့်ဒါကြောင့်ကျော်ဒါကတော့တောင်းရောအနီလေမကူတော့ကြည့်ပါဦးမောင်စောစောကတော့ကိုပြောင်းနေသွားတာပဲအမနော်ကျွန်တော်ပြောင်းနေသွားတာမဟုတ်ပါဘူးကံချမားဆိုတဲ့ဘောဆက်စရာပြောင်းနေပြလိုက်တာပါဘာပဲဖြစ်ဖြစ်လေအခုလိုမျိုးတည်တည်တတ်တတ်နဲ့အေရီရရဝတ်စားလိုက်တော့အရင်ထက်ပိုပြီးကြည့်လို့ကောင်းတယ်။ပြောစမ်းပါအောင်ဒါဘုဒ္ဓကြောင့်ပြောင်းနေသွားတာလေ။တီရကြောင့်လို့ပြောလိုက်လေ။ဒါကဒီလိုရှိပါတော့တာနော်။အဲအနီလေးအသက်ရစကားပြောတယ်လို့ပဲဆိုရမှာပဲ။လူဆိုတော့အဖြစ်ဖြစ်နဲ့အသက်လေးရလာရင်ရင့်ကျက်တည်ငြိမ်လာတဲ့သဘောရှိပါတယ်။မှန်တာပေါ့စောစောရဲ့။အန်ဒီလေးရတော့လေစောစောအမှတ်ပြစ်ပေးလိုက်ပြီ။ဒီလိုပုံစံမျိုးနဲ့ဆိုရင်တော့အန်တီလေးလို့အဲ့ကိုအချိန်မရွေးဝင်နေထွက်နိုင်ပါလေ။ဟာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်။ဟိုကျွန်တော်ကလည်းလာလေချင်းနေတာပါ။အန်တီနီးနဲ့လည်းတွေ့ချင်ပါသေးတယ်။ဟာကျွန်တော်ခွင့်ပြုပါ။ဟုတ်။မသိတာတော့မနော်။လူကြီးဖြစ်နေမှမသိဘူး။ဟင်ဒီမှာလူကြီးဆန်ဆန်နဲ့အေရီရဲ့ဝတ်စားလာဘာမှမကြည့်မနှက်ဖြစ်နေတာ။ဟာ ကွန်း နေ့ရက်ပထမပြတ်ကို6ရက်တာလဲငါပါပဲ။နောက်ယူကဒုတိယပြတ်ကိုဆွဲချိုးတာလဲငါပါပဲ။ဂျီ။တင်းရပါလား။ဒီမှာစိတ်နေတယ်လား။တော့ဘာလို့ဥတော်မစား။ဒါလို့ပြောကျော်လိုက်တယ်။ဒါရီကအထင်းကြီးတကျော်တယ်။အခုကုမ္ပဏီမှာဘာဖြစ်နေလဲသိလား။ဟမ်။ကုမ္ပဏီမှာဘာဖြစ်နေလဲ။ဘာဖြစ်လို့လဲဟလာ။ဒါရီကိုတပတ်လောက်လေးပဲကုမ္ပဏီကိုလွှဲထားတာ။အခုကုမ္ပဏီတစ်ခုလုံးပြောင်းဆန်တာ။ပြတ်တော့လည်းရှုပ်ရှက်ခတ်ပြီးတပုတ်လိုက်နေပြီ။အဲ့လိုလည်းမဟုတ်ပါဘူးကားရယ်။တပုတ်လိုက်နေလို့ရှိရင်ရှင်းလိုက်ရုံပေါ့။ဒါအရေးကြီးပါအရေးကြီးတာသိလား။ကားနဲ့တီးတာအဆင်ပြေပါ။ဟာ။ပြေတော့ပြေပါလေ။ဒါမဲ့ကြည့်ရအောင်ဆောင်တာတို့ရတော့မဟုတ်ဘူး။ဒါကြောင့်ဟိုတီရပါဘူး။အနာကမကောင်။ဟိုတူတော့အန်တီလေးကိုအနာကကံ။အန်တီလေးကမှဒီပေါင်းလို့ဒီလိုကောင်းတာ။ဟာဒါဆို okay ပေါ့။ဒီကိစ္စကိုတားရှင်းနိုင်လိမ့်မယ်ဆိုတော့ဒယ်ရီကပေါက်ပြီးသား။တော့ကြ။ဟင်။ဟယ်လို။အော်ဟိုကိုတီတော့လာလာမိတာ။မတော့ဘူး။သွားတော့။တေချာနာတော့အလုပ်ကိစ္စပြောမယ်။တပတ်ကကြာနေတယ်။လူတယောက်စီကအကျွေးစေတဲ့အတော်ကြီးလည်းရှိတယ်။အတူတပတ်နဲ့အတူတောင်းမှဖြစ်ပါ။ဟာဘာဖြစ်လို့နှစ်ယောက်တွွားပါလဲ။ဒိတ်တော်နဲ့တွွားလဲရတယ်ဥစား။ဟာငါတို့တော့တော့ဖြစ်လို့ဘောပါ။နေတော့မှလေမလွှဲတာလို့ခေါ်တာနားလည်တာ။အလုပ်ကိစ္စဆိုပြီးစိတ်ကိုမဝင်စားဘူး။နေစားပထမတစ်ယောက်ကိုချွန်ရိုက်ကြလဲငါပါပဲ။နောက်နေစားဒုတိယတစ်ယောက်ကိုဆွဲထုတ်လာလဲငါပါပဲ။စောစောလေးအခုလိုအနေထိုင်ပြောဆိုပြောင်းလဲသွားတာ။တီတန်းဝမ်းသာမှာပေါ့ဘာလို့စိတ်မကောင်းဖြစ်နေတာလဲ
အန်ဒီလည်းမသိဘူးနော်အခုကိုဇော်ကအရှင်တော့လို့တော်တော်လည်းလည်းဖြက်ဖြက်လည်းလည်းမရှိတော့ဘူးအရှင်တော့ဆိုကိုဇော်နဲ့သမီးနဲ့ကရှော့ပိန်ထွက်လဲတူတူရုပ်ရှင်ကြီးလဲတူတူသွားတူလာတူစားတူအခုကျမှအပြင်ကစားစားတော့မစားတတ်ဘူးလေဘာလဲနဲ့တိတ်ကြွကြွတော့အဲ့ဒါကောင်းတာပေါ့အခုဆိုရင်စော်စော်လေးကအန်ဒီလေးကိုလည်းလေးစားအောင်မှသိလာတယ်လူကြီးရဲ့လူကြီးမှလည်းသိတတ်လာတယ်ပြီးတော့အန်ဒီလေးသူ့မျက်နှာအခုမှတေချာကြည့်မိတယ်ယောက်ျားပြီးသားပြီးတော့တော်တော်လေးကိုချစ်တည်ရှိတာပဲအန်ဒီလေးကိုစောအမှတ်တွေပေးနေတာရှိုးမှရှိုးရဲ့လားအန်ဒီလေးကလည်းအသက်40ကျော်သာဆိုတယ်ရွှေတင်လို့လားမသိဘူးလှနေတော့မယ်ဆက်ရှုပ်လိုက်တာဟုတ်တယ်တော့လားအဲအန်ဒီလေးဟိုအန်ဒီလေးဒီနေ့ဆိုင်မသွားဘူးလားဩတီတာဒီလက်ထက်သူ့တငယ်ငယ်ခဏသွားလို့ပြန်လာမှပဲဆိုင်သွားတော့မယ်ဟုတ်လားလေးအရင်ဝင်ပါဟုတ်ကဲ့မလေးဟုတ်ဆိုင်တော့အန်ဒီလေးဟိုကျွန်တော်အန်ဒီလေးလေးကြပါဆိုရပါတယ်ဘယ်အစီအစဉ်တင်ပါလဲကဲနော်လားအေးတယ်လားဟုတ်ပါတိကြသေးရပေါ့အင်ကဥမောင်မောင်ထုံးနဲ့တိုင်ပြောမယ်ဘခန်းနဲ့အိုဝင်ရရီယယ်မှာပဲဆက်ကစားမှာကဘယ်သိမ်းမှမပြောင်းဘူးကြောင်ဒီနေ့ပရီးမီးယားလိမှာချယ်ဆီကိုမဆွဲလို့မကြိုက်ဘူးလို့ပြောရအောင်ခင်ဗျာမန်ချက်ကိုလည်းထင်သေးတယ်နော်ဒီနေ့ဖာဂူဆန်ဘောလုံးမအသစ်တွေအများကြီးဝယ်မှာပေါ့မန်ချက်မှာရော်နီကတော့စိုးပါဘူးရော်နိုလေးတော့သုံးလို့မရဘူးပလာတာရဲ့များတယ်မားလေတို့ကရော်နီလိုလေးကအသင်းငယ်လေးပဲရှိတယ်ဒါတော့အများကြီးရှိဟုတ်ပြီရော်နီလိုလေးက40ပြီမှတော့အရှမ်းပေါ်တာဟောမားလေတို့ကျွန်တော်အာဆင်နယ်ပဲအာဆင်နယ်ကအကုန်တက်ဆရာဆရာလည်းအာဆင်နယ်ပဲလားဟာဒါလည်းမဟုတ်ကိုလည်းအာဆင်နယ်အာဆင်နယ်ဆင်မောသင်တို့ရဲ့ဘာစားတာရှိလဲလက်ဖက်တော့ပဲရှိအခုလေလက်ဖက်တော့စားရတယ်လက်ဖက်တော့ပဲပြီရှိပါတယ်ဟမ်တိလာပါလားဘာလဲဘာတိလာကဲမဲဒါအကိုရဲ့ချွေးမတော့လေနာမည်ကတိလာတချင်တော့မျက်နှာရရဲ့စူပုတ်နေတာပဲလာလာအငယ်ယူမနာတော့တခါတည်းဦးကဲလာသမီးထိုင်ပြောလာစောစောနဲ့ပါဖြစ်လာဘာမှမဖြစ်ပါဘူးအခုအိမ်မှာကိုစောရောက်နေတယ်သူနဲ့အန်ဒီလေးနဲ့အပြောပြောသူနဲ့အန်ဒီလေးနဲ့သူနဲ့အန်ဒီလေးနဲ့ဘာဖြစ်လဲဟောသူနဲ့အန်ဒီလေးနဲ့ကြည့်ရတာမရောဘူးထင်လို့ဒီကြီးကဘယ်ဆိုးလို့လဲအင်္ဂါဘာပြောလဲဟောအော်အင်္ဂါသာပြောပါလေဒီကောင်သိဆိုလေဒီကောင်သိဆိုလေခါရဲအရှင်းမှာခက်နေလိုက်ကြအိမ်ရောင်မဆွဲနိုင်ကြဟာဒီချီလေးတိတော့ရောက်နေကြပြီမြန်လိုက်တာမဟုတ်သေးပါဘူးအရှင်းမှာထွက်ပြီးတော့ဖက်နေရတော့ဘယ်တော့အိမ်နေတဲ့အလိုမျိုးဒေဒီယာလဲဇုံဇောကလည်းလုံးမမဟုတ်ဘူးအန်တီတိကလည်းခွင့်ပြုမှာမဟုတ်ဘူးတိရအထင်မှန်းနေမှာဖြစ်နေတာပါပါကဲဟာပြောနေကြတယ်အာမဆိုရင်ဖိုးဆက်မေးကြည့်တော်တာလားအချလုံးစောစောပါကိုကျွန်တော်ဟိုစောစောရဲ့ဘေးဥမမောင်ထွန်းမှာကျွန်တော်သားစောစောလာလာခင်ဗျာအပြန်တော်ပြီလားဒါနဲ့စောစောလာတော့အိမ်ရှိမှာတော်တာလားဘာဖြစ်သေးလဲမသိဘူးဩတော်သေးတာပေါ့ဗျာတော်သေးတာပေါ့ကောင်းပြီကောင်းပြီဒါပဲနော်ဟုတ်ကဲ့ကဲဘယ်နဲ့ရှိသား
တီရအန်တီလေးကအိမ်ရှိမှာခလုတ်တက်ပြီးချော်လဲတာတဲ့။ကံကောင်းလို့စိုးစိုးလှမ်းဆွဲလိုက်တော့ဘာမှမဖြစ်တာတဲ့။အဲ့ဆိုတီရမှားတာပေါ့နော်။တီရပြန်တော့မယ်နော်။ဒီမောင်းတီရရဲ့တီရအန်တီလေးကဘာမှမဖြစ်တာ။တီရစိတ်ကူလို့ပါအန်တီလေးကပြုတ်ပါအောင်နော်။တီရစေရထားပြီးပြန်တော့ဒီလိုမှလည်းဖုန်းဆက်ပေးပါဦဒီမှာအရေးကြီးတဲ့စီးရီလုပ်နေတယ်တိုးတိုးဆို sorry sorry တဲ့ sorry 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 တိုးတိုးရှီဟယ်လိုဇိုဇိုပါအဟောဥပမောဖုန်းပါအင်္ဂလာမတီးရပါနေ့လည်းကအင်္ဂလာစိတ်နှောက်ရှက်ပေးမိလို့ဖြစ်သွားတဲ့အတွက်တောင်းပန်ပါတယ်နော်မလိုပါဘူးကွယ်ကိုယ်စောနဲ့စကားပြောချင်လို့ခဏလောက်ခေါ်ပေးပါလားအင်ကဟာတိတိသားနဲ့ကိုစောနဲ့စကားပြောချင်လို့ဟေးနဲ့ပြောချင်တာဟောမင်းပဲပြောတယ်ဟာဘယ်ဖြစ်မလဲအသားမမတူတာဒီမှာရေးကြည့်ရတော့လုံစောစောဒီမကောင်းအိတ်နဲ့လို့ပြောလိုက်ဟာတာဒီလိုမှမလိမ်တတ်တာတော့ကြစကားပြောမှာမဟုတ်ပြဿနာတက်တယ်ကွာဟယ်လိုအော်စောစောလားဟုတ်ပါတယ်အန်တီလေးပါဟာဒေါသနာလားအဲဟုတ်အန်တီလေးလားနေကောင်းတယ်နော်အန်တီလေးနေကောင်းပါလေကွယ်ဟိုစောစောပဲလေတီတာဖုတ်ဆစ်ပြီးမစနိုင်ဘူးပဲသွားအိတ်နေပြီတီတာနဲ့တွေ့ကြလို့လားအန်တီလေးခေါ်ပေးမယ်လေအော်နေမခေါ်နဲ့တော့ရပါလေကဲစားမရှိပါဟိုအန်တီလေးများဘာခိုင်းစံရှိတယ်လို့ခိုင်းစံမရှိပါဘူးကွယ်ဒါပေမဲ့စောစောအားရလာခဲ့ပါလားအန်တီလေးလည်းအေးစီစကားပြောရတာပေါ့အဟိုအလုပ်ရှုပ်အမဟုတ်ဘူးဟိုအင်္ဂလိပ်စပီကင်တက်နေရတယ်လေဟိုညဘက်ကမလာတော့ဘူးနော်ဟုတ်တိတော့ပါမအောင်မယ်အန်တီလေးပြောပြမလဲအမမာတော့ပါဘူးပြောကြလည်းမရှိတော့ပါဘူးဒီကောင်းပြီလားဆိုအန်တီလေးဖုန်းချလိုက်တော့မယ်နော်ဟုတ်ကဲ့ပါကျွန်မယုတ်ကြီးခွေးသားငါကခွေးပြေတော့ရောခွေးသား OK ရလားချော်တော့ပဲတကယ်ဥမမောင်းထောင်းအစ်စ်မှမဟုတ်တာမ OK လို့ရမလားမပေးကြလို့ဗတ်ထားတဲ့ကောင်မပေးပေးကြအောင်ချော့မော်ချင်းချောက်ပြီးတော့အကြီးလုံးကယူလာခဲ့တာဟုတ်ပြီဟုတ်ပြီရှားရစီရဆယ်သိန်းပါဘယ်ဖြစ်လို့တထောင်တောင်အိုးကယော့နေတာဘောနာစိတ်ပါလေးရနေတာပါပါလေးကစ်ထားယော့ပေးပါဘောဒါအေးစင်ကလာတက်တော့အင်းအင်းကမပြန်ပါနဲ့ဟုတ်တယ်ခင်ဗျာတီတာတော့အိမ်မသွားရအောင်ဘာသွားလို့မလဲမရောက်တာကြာပြီလေနည်းနည်းပါပါတော့ကြောင်းအောင်โอเคเดี๋ยวอันนี้ลูกจองต้าก็ตีรอบจองโอเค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 เลทส์โกเฮ้ย
งั้นเอาประมาณช่วงนี้บ่ไหนไปตายซะโอเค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  let's go ทีไรเลยทีนะทีมาเอ็ดเลยนะเฮ้ยทันยังบ่ใช่ทันยังบ่ทีลูกดอกตาไหนจนว่าเปียวๆนี่ตีเกยซอว่าเราเล็กไก่ทาစိတ်ပြုတ်ကုန်လို့စကားကိုတော်တနာကြောက်တယ်မလားဟုတ်ကဲ့ရှင်ကြောက်ပါလေဟောကိုယ်တော်ပြောက်လည်းမှန်နေရအန်ဒလေးပါလာဟုတ်တယ်တမီးရဒီကောင်ကလေတမီးတို့ရင်လာနေတယ်မယ်ဆိုလို့ပြီးတော့လူငယ်တွေကိစ္စအောင်လေတဲ့လူကြီးတွေတယောက်တော့တယောက်တယောက်လိုက်ခဲ့ပါဆိုလို့အန်ကလိုက်လာလားတမီးတီတာပါအဲ့ဒါပြောထူးစီစဉ်ပါနင်းနင်းနင်းအန်ကတို့သားကအခုလေးတခုစားပြီးမှလာခဲ့တာဘာမှမဖြစ်ဘူးနော်အန်ဒီလေးဟာအန်ဒီလေးရောဆိုင်ရအောင်ဝယ်ကောင်းလားမိုးရီဆိုတော့ခံရလို့အောင်ဝယ်မကောင်းပါဘူးကွယ်ဒါကြောင့်အန်ဒီလေးလည်းဆိုင်ရနေလည်းမထွက်ဖြစ်ဘူးဖြတ်လှုပ်ပါအောင်ကဲတိကအသက်ရှူချက်နေလို့ဟာကသမီးလေးရောကွာချစ်လို့ကိုမဝဘူးလေမိုင်းချလည်းရှိချော်လည်းချော်လှလည်းလှအဲ့ဒါကြောင့်မို့လို့ဇောဇောတန်တန်ဆိုဖြစ်နေတယ်တူတယ်ဟုတ်တယ်မကျွန်မတူတယ်လည်းချောပါတယ်ရှင်နေတာထိုင်တာလည်းအရင်ကနေကိုမတူတော့ဘူးလူကြီးဆန်ဆန်နဲ့ပြောတာဆိုတာအစာရင်ကြီးလာတယ်။အဲ့ဒါကိုပဲလေကျမတူမသူတို့ကလေးမဆိုင်ရကောင်းလားဆိုပြီးတော့လေချေလို့စိတ်ကောက်နေလည်းမနှဲချော့နေရ။ကဲပါကျွန်တော်လည်းတီတော့တလဲစီမြောက်နေကြပါနဲ့။အခုဆိုရင်ဒေဒီနဲ့အန်ဒီပြောရင်းနှီးသွားကြပြီဆိုတော့ဟိုနောက်ကိုကျွန်တော်တို့အိမ်ကိုလည်းအန်ဒီတို့လာနေကြပါဘူး။တီတာအိမ်လာလဲနော်။ TV ဂိမ်းချက်ကြည့်အများကြီးဝတ်ထားတယ်တက်လား။ဟုတ်ဟိုကျွန်တော်တို့ခွင့်ပြုပါဦးခင်ဗျာ။ဟုတ်ကဲ့။ဟိုမှာဒယ်ဒီအလုပ်ကိစ္စကြီးချိန်တာရှိတယ်။ဟုတ်ကဲ့ဟုတ်ကဲ့။ဟာငါဘာမှချိန်မထားပါဘူး။ရှိတယ်လေ။ဒါဒိုင်ရီဆောင်ထဲမှာရေးတာလေ။အော်ရှိ။အေးအေးအဲ့တော့တွားလိုက်ပါဦး။ဟုတ်ကဲ့။ပြရတော့မယ်နော်။ဒေါက်တာနာတွားလိုက်ပါဦးနော်။ဟုတ်ကဲ့ပါ။ပြရတော့မယ်နော်။မသမီးကြီးကလေချစ်လို့ကုန်ပေါ့။ကြောက်ပါsorry sorry ล่ะขมย่าอย่างนั้นก็จนไม่ติดหูเคนหน่วยเปล่ามาจนติดเลยว่ะพร้อมจังเลยจอกเลยนายไว้แล้วชื่อต่อไปครับเอ้ยว่ะจนเลยไอ้กองนั้นเลยเดี๋ยวจะแช่ไปไอ้ผีว่ะแม่จนลาได้กิษาดิที่โลกกิษาดิขมย่าแซ่ลงมาล่ะแซ่ไม่รู้กูล่ะสรเอาติดจนลาได้ป่ะครับขมย่าเคนหน่วยชื่อกูกูอีกด้วยท้อบัตรทําไมนี่เนี่ยเจตตาเองนี่ซีซั่นไปบ่าวโอเคสาเลยโอเคအဲ့တော့ဒီလိုပေါ်ပြီးတော့ညာခင်ဗျားလှုပ်ချင်ပြီးရှင်းလဲဆက်လို့လှုပ်ချင်စိတ်မရှိဘူးဆိုလဲဆက်မလုပ်နဲ့မလုပ်တော့လဲသက်တာပါဗျာဟုတ်ပါတော့ခင်ဗျားတေချာစဉ်းစားပြီးမှပြောတာဟုတ်ရဲ့လားဗျာဒါဘာစဉ်းစားကြလို့လဲဗျာဒါဆိုရင်ကျွန်တော်အစုရှယ်ယာဝင်တွေကိုအသိပေးလိုက်ရမယ်ရှိတော့တာပေါ့ခင်ဗျားကျွန်တော်ကိုဘာပြောစရာရှိသေးလဲဘာမှပြောစရာမရှိဘူးအဲ့အဲ့လို့ဆိုရင်ကျွန်တော်ပြန်မယ်ဗျာကြွားကြွားမတားဘူးခင်ဗျားကိုကျွန်တော်မတားဘူးကြွားโอ้ยตมาทอบะตะเมนะจะตาให้ยาบิคุณซาบิรู้สิยซาโกทอบะดีเผยมาเวลาฮะเคนเวรว่าไอ้นั่นอาปูอ่ะนะเวลาเนี่ยอารมณ์สายมาตั้วซาใจดามาซาก้าวหน่อเวซาก้าวๆซามาก้าวๆอลุลงไหนพอดะเนาะเคนเนี่ยอาบ้องโหยเนี่ยเคนเนี่ยไลฟ์ซาไลฟ์อ๋อซาจาเลยๆๆစောလိုက်လားဟုတ်တယ်တင်းနဲ့စောပြီးတော့လုံးမကြရည်ဟမ်အဲဟိုဒေါ်ဒေါ်ကြရည်မင်းတို့သားမနဲ့ယောက်ကြည့်ရတယ်လေအခုတော်တော်တမျိုးပဲဖေရဲ့သားပုံစံသားဖေအေပုံစံနဲ့ဒေါ်ကြရင်တော့လေယူကျင်လာပြီယူကျင်လာပြီအော်ကိုမမြေတက်ငယ်ချင်းနှစ်ယောက်လာနေတော်ပါဘိုက်လာရတယ်ဟမ်မင်းတို့လည်းလို့စင်းမကြီးကမ်းကြီးဘန်းတော်တော့ငါမကြိုက်ဘူးအေးပါပါဟုတ်ရောငါတို့မားဟောပါအမောင်ကိုလွယ်လွယ်နဲ့ဝန်မခံရဘူးကွာအမောင်ကိုလွယ်လွယ်နဲ့ဝန်ခံတတ်တဲ့လူကနောက်ထပ်အမောင်ကိုထတ်ကျူးလို့မို့လဲငုံမလေးဘူးဟဲ့ဟမ်မင်းနေမယ်ဘာကြောင့်ခေါ်တာလို့ပြန်လဲသူက
တိတာဘောကမင်းအဖေဆရာကြီးလုပ်ပြီးငါ့ကိုရှင်းပြလာလေဝနာဆိုတာအစင်းလာခြင်းအသက်ရှည်ခြင်းတဲ့ဆိုမမေးပါဘူးဘာမင်းဘာကြောင့်တိဟလို့နာမည်ပေးတာဟုတ်လားအင်းမင်းအဖေအရင်ရှင်ပြီးပြောကြတာတော့တိအားဆိုချင်းသိလို့ရဲရင်ချင်းတီကြီးခန့်ညားခြင်းနဲ့မဆိုးပါဘူးမင်းတို့နှစ်ကောင်မှတ်မိတာဟုတ်ကဲ့ပါအေးအေးဟုတ်ပါဘူးစောစောဒုက္ခပါတော့မင်းတို့တန်ပါနှစ်ယောက်လုပ်တယ်ငါတို့ကယူတော့ပါမယ်မင်းတို့နှစ်ကောင်ဆက်လက်ယူနေတာအေးအစကတော့နည်းနည်းလေးယူတာဟေ့အခုမှပိုယူနေလာပြီနော်မင်းနဲ့ပတ်သက်ပြီးတီအားလာမေးလိုက်သူ့တော်လာမေးလိုက်ရှာလက်ဘက်ကိုရမ်းနေတာတော်သေးတာပေါ့ကွာတင်တဲ့ကိုနှစ်ရက်လောက်မြန်မတက်ဘူးနှစ်လလောက်မြန်တာမတက်လေငါတို့နှစ်ယောက်တော့ဒါလေးရောက်လာလေတမ်းပါပြီးရဖုန်းဆိုတော့မင်းကဖုန်းကန်လို့ရောက်ဒါငါကိုယ်ရကိုယ်ရကိစ္စပါမင်းတို့ဘာမှဝင်ပြောရမ်းမလို့စွတ်ဖတ်စရာလည်းမလိုဘူးငါမကြိုက်ဘူးခင်ဗျငါတို့ကမင်းကိုစေတနာနဲ့တကူးတကလာပြောတာကွာမင်းမကြိုက်လည်းမပြောဘူးပေါ့ကွာခင်ဗျတရားပြန်မလားပြန်ပြန်ငါမှဒီတဲ့ရေးကြီးတဲ့ကိစ္စအများကြီးရှိသေးတယ်နော်မင်းတို့ပြောပြလဲနားလည်းမကောင်းဘူးပြန်တာကောင်းတယ်ကြွားလာပြန်မကွာဟယ်လိုဥမ္မောင်တော်စကားပြောနေပါလေ။အဲစောစောစကားပြောနေပါလေခင်ဗျာ။ဘာဦးမြင့်မောင်လား။အော်ဒေရုအိမ်မှာမရှိကြဘူးခင်ဗျာ။အပြင်ခဏထပ်သွားပါလား။အော်စူးရှည်ကိစ္စလား။ဟာဟုတ်ကဲ့။အော်ခဏလေးတည်းဟိုမှာဥအောင်မင်းတို့ဖုန်းဆက်ပါသေးတယ်။ဟာဟုတ်ကဲ့။ဟိုအဲ့ဒီကိစ္စလေးကိုဟိုဒေရီကျွန်တော်နဲ့တိုင်ပင်ပါလေ။ညာ။ဟာဟိုဟိုအဲ့လိုလိုစိတ်လက်မမှာမလုပ်ပါနဲ့လား။ဟိုဒေရီကဟိုဒေရီယာကိုစိတ်လိုက်မှာပါဟိုပြောမဆုံးမှာဖြစ်သွားတယ်ထူပါတယ်အဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုအဆသရရဆင်ပြောကျွန်တော်အားလုံးတောင်းပန်ယူရတာဗျာစိတ်ချပါအဟုတ်ကဲ့ဟုတ်ကဲ့ဟိုနောက်ဆိုရင်ကျွန်တော်နဲ့ပဲဆက်တယ်ပါခင်ဗျာအဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟာဆရာဆရာမင်းနေဆရာမွေးနေ50နှစ်မြောက်မွေးနေတယ်ဆရာလေ no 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 25နှစ်မြောက်မွေးနေဒီเจ้าကိုဆရာကိုယ်လည်းမသိဘယ်သူမှမသိအဲ့တော့ခုချင်းအစပြီးခြေသလောက်မှာခြေသလောက်ဆခြေသလောက်တောက်ကြပါတောက်မင်းဟာဆရာဦးမောင်တို့ကဗျာရင်းရတဲ့တခြားကြီးပဲဗျာဆရာဦးမောင်တို့အသက်ရတော့ရှေးပါစေရှေးပါစေပြောတာလည်းပြောတာပေါ့ဗျာဟိုကမှအဲ့ရည်နဲ့အမှန်ကိုကောင်းပါလေညာဘာဗျာဘူးမမောင်ထွန်းဆိုရင်ကျုပ်ရဲ့အဖေကိုဟောက်ပါဦးကျုပ်ကိုအမေပေးနေတယ်လို့ပြောမှမရှိဘူးခင်ဗျားပါကျုပ်ကဒီဆိုင်ရမန်နေဂျာအဲ့ဒါဆိုလို့ရှိရင်ဒီဆိုင်ပိုင်ရှင်သားကျုပ်ရဲ့တင်ရင်ကျုပ်ပေါ့ကျုပ်ပေါ့ဆိုင်ပိုင်ရှင်ရဲ့သားနိုင်ငံလေးပါဗျာဆရာအဲ့လိုမဟုတ်တာမပြောပါနဲ့ဆိုင်ပိုင်ရှင်သားကျွန်တော်တင်ရင်ချင်းဆိုနေပါဗျာခက်တော့အရရှိရဟုတ်ကဲ့ကျွန်တော်ဟိုလိုပါညကျွန်တော်ပဲစားတော့တယ်မှာ movie ရမ်းလို့ညကရောက်တယ်ဒေရိုတော့လှုပ်ချလိုက်တယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ခုချက်ချင်းလိုက်လာရအောင်ဒေါ်ချာဒေါ်ချာကျွန်တော်ခုအပြင်ကပါတော့နော်အချက်ကားလိုက်ပြလိုက်ဟုတ်ပြီငါ့ဘဝမှာဖေလူသားလိုပဲကြားဦးပါလေကွာသားလူဖေလူတခါမှမကြားဘူးမပြောပါနဲ့ဘောကရရဲ့ရှက်လုံးတော့ကွာငါ့ကိုကျွန်တော်ဖေထားပြီးမဖြစ်စေရပါဘူးခင်ကဲလာကျွန်တော်မပြောဘူးလားကျွန်တော်သားရောက်လာလို့ရှင်အားလုံးပြေတယ်သွားပါလားဟုတ်လားကျွန်တော်သားပါနေပါလေကျော်ရော်ရန်ကိုချက်တာဘတော်မှာရန်မဖြစ်ဘူးဘုရတော်တာဘုရတော်ဒီဒီပဲရှုပ်ခေါ်တာလေဟောအုံးကြရေဟိုကျွန်တော်ဖေကိုခေါ်သွားလို့ရရင်အေးရပြီရပြီခေါ်သွားခေါ်သွားတက်တယ်ပါခဏနေလို့ဒီဘော်လေးခေါ်ကောင်းလို့သူတို့ခင်ဗျားလည်းသူတို့အရင်လာမှခေါ်လို့ဟိုဖလဲခတ်ပါဘယ်ဒီဒီပြီးတော့ပြေးတာဒီဘော်တွေအဲ့လိုချက်နေဒီသူတို့နဲ့နေကြပြောဟာသားပါရဲ့အဲ့လိုလေစင်းတွေမတက်ရဘူးကွာဟုတ်ကဲ့ပါပြန်တိုင်းမှမတက်ဘူးဒါပဲပြောလိုက်မှလိုက်မှလိုက်
ဥမောင်မောင်ထွန်းရဲ့ပေါင်းသင်းတို့လည်းမောင်စောစောပဲပြန်ပြီးခေါ်သွားဥမောင်မောင်ထွန်းနောက်ကိုတာမျိုးမျိုးဖြစ်ပါစေနဲ့ဟုတ်ဟုတ်ခွင့်ရပါဦးဒီပေကြီးကသူသားကိုတော်တော်ကြောက်ပေါ်ရဤလီသူကလည်းချိုးမှမဖြစ်ဖြည်းဖြည်းလုပ်ပါမကြင်ရဲ့မလေးအာကိုစင်ကိုသိခါမှာမထောက်ကိုလက်အောင်ငယ်သားလူသွားရတဲ့တူမှာရက်တော့တယ်လို့ထဲတရားအခုလို့သူတို့နဲ့ရောင်းတော့တော့နေမှာကိုကိုသူတို့ဘယ်လိုလုပ်လေးစားတော့မှာလေတားထင်လို့ပါကိုလက်အောင်ငယ်သားရဲ့ရင်းနီးလက်ပွန်းသီးနေတော့လုပ်ငန်းပုံပြတော့တိုးတက်တာပေါ့မဟုတ်လားမကြင်ဟုတ်တာပေါ့အဲဟိုဒီမှာပဲလေးပါမလဲဆရာရဲ့တိုးတက်လားမတိုးတက်လားလည်းမသိဘူးကော်မတီမှာလေးဟိုလူတောင်းမှန်ရဒီလူတောင်းမှန်ရလေကမောက်မှဖြစ်ပါဦးလဲမနှဲတော့ဘူးတော်တော်တော်နောက်နေ့ကစပြီးကုမ္ပဏီကိုသားမတော်တော့ဘူးဟာဒါတို့တတိကုမ္ပဏီသွားတာမလို့တော့ဘူးအေးသွားခြင်းတော့မသွားခြင်းနေတတိသဘောပဲဒါပေမဲ့အလုပ်ကိစ္စတွေမှာတတိလုံးဝဘုံမပါအောင်နော်သူစိတ်သူစိတ်ရစားပြီကုမ္ပဏီပါရှင်ဦးမောင်မောင်ထွန်းရဲ့ကျမ်းမာရေးချီးမြှောက်တာဒီကုမ္ပဏီရဲ့လုပ်ငန်းကိစ္စအားလုံးသူသားဖြစ်တဲ့ကျွန်တော်တာဝန်ယူပြီးအုပ်ချုပ်သွားတယ်ဒါတော့ခင်ဗျားတို့အားလုံးကုမ္ပဏီစည်းကမ်းအရတိတိကျကျလိုက်နာပါစည်းကမ်းရှိပါကုသောခင်ဗျားတို့အေးပြီလေဒါမှခင်ဗျာအပေါ်လို့တော့ကျွန်တော်မကြက်ဘူးအားသမီးစီလေးဖောမတ်တမင်းနဲ့စက်သားဟင်းရဲ့ဖောမတ်တီဖြော်ရည်ရဲ့စီစဉ်နေမယ်လေဟုတ်ကဲ့ခင်ဗျားချုပ်ကိုသိတတ်မယ်မဟုတ်ပါဘူး ထောင်းမယ်ဆိုတော့အင်းမင်းပါ ပါတိတိမင်းမှာကြောက်ကြုတ်ရှိ အားလုံးသိမရှိမှလားကအတော့ကောင်းမှပြန်ကောင်းမှဘုရားနဲ့အားလုံးရုံးချိန်အတွင်းမှာစားတာပေါက်တာဝိထုဖတ်တာကတ်တုံးဖတ်တာအိမ်လိုက်တာဆက်လေးပေါက်တာဘောပဲကြောင်းပြောတာတော့မကြက်ဘူးတော့ဝနိုင်းအားလုံးကိုတာကိုပူကြည့်ကြကျော်တာပဲပြောမယ်ဟယ်လိုဟုတ်ကဲ့ကျွန်တော်စောစောပါဦးမောင်မောင်ထွန်းရဲ့သားဟုတ်ပါလားဟုတ်ကဲ့ဒီနေ့ကစပြီးတော့ဒီကုမ္ပဏီရဲ့ကိစ္စတွေအားလုံးကိုကျွန်တော်ပြန်ပြောပါမယ်ဟုတ်လားရှင်းရကိစ္စစိတ်ချပါဗျာကျွန်တော်တောင်းယူတယ်ဘာမှမဖြစ်စေဘူးဟုတ်ကဲ့ဟုတ်ပါတယ်ဟုတ်ပါတယ်အော်ကျွန်တော်ဗျာအဲ့တော့ဘာမှမသိဘူးကောင်းနေကြအဲ့တော့အာယုန်တောက်ပြီးပြောနိုင်ပြီထင်တယ်အော်ဟုတ်ကဲ့ဟုတ်ကဲ့ဆွေးချပါဆွေးချပါကျွန်တော်တောင်းယူတယ်ဟုတ်ကဲ့ဖြုတ်ပြီးကောင်းလေ။ ocean တွေကဝန်းန်းဆိုရင်ရှော့ပြီ။ ဒါ ဒါမပေါက်လား။ဒီနေ့တက်တော့သွားရှင်စိတ်မရှိလို့သွားတော့ဝမ်းနေလေ။ကိုစောကလည်းတင်းနမ်းလာတပတ်လောက်ရှိပြီ။ချိုးတွေပြောင်းသွားပြီလားမသိပါဘူး။သူ့တငယ်ချင်းတွေနဲ့လည်းတိတ်အဆင်မပြေဘူးတဲ့။ဟုတ်ပါမလားတိတာရဲ့။စောစောကအခုမှလူကြီးဆန်ဆန်နဲ့တင်မွေ့လာတဲ့ဥစ္စာ။အဲ့ဒီတင်မွေ့လာတာကြီးကိုသူကမကြိုက်တာ။လူငယ်ကလူငယ်ဆန်ရမှာပေါ့။လူငယ်တယောက်ကလူကြီးရဲ့မျက်စိထဲမှာဘယ်ရင်မတာဖြစ်ချင်လဲဖြစ်နေမှာပေါ့။ဒါပေမဲ့လူငယ်ကလူငယ်ဆန်တာပဲကောင်းပါရဲ့။တီနာပြောတာလည်းဟုတ်တာပဲအန်တီလေးတခုတော့တတိထားမိတယ်စောစောအရင်နဲ့မတူတာတော့အမှန်ပဲအားကြောင့်ပြောတာပေါ့အန်တီလေးရဲ့ဖုန်းဆက်တော့လည်းတစ်ခါမှမတွေ့ဘာလုပ်နေလဲမသိပါဘူးဟောအန်တီလေးတီကကိုစောရင်လိုက်တော့အကောင်းမှန်းမသိဘူးနော်အန်တီလေးလိုက်ဖို့ပြေးပါလားယ
တို့တို့လောက်ပါလားအန်တီလေးဆိုင်သွားစရာရှိတယ်ဒီတော့မလိုက်ခဲ့လေအန်တီလေးကိစ္စပြတာနဲ့ဒီတော့လိုက်ပို့ပေးမယ်ဟုတ ဒီမှာဒင်းအခွေအစ်တစ်ရောက်နေတယ်။လာလာအင်္ဂလိပ်တူဆောင်လား။ရှေ့လှပါဝင်ကဲဒီကအသက်ရှူချက်နေလို့။ဟာသမီးလေးရတော့ကွာ ချစ်လို့ကိုမဝဘူး။အန်တီလေးဟိုတီးတော့ဟိုမလေးဒက်ဒီဒိတ်မလို့လုပ်လိုက်တာလေဒီမှာအန်တီလေးတယောက်လေအားနာစေအေးပါကွာဒီမှာပြီးကနေပါပြီကွာကောင်းကောင်းကိုဆော့လာပြီလေမဒေဒီရအလုပ်တွေမနိုင်မင်းဖြစ်နေတယ်ကျွန်တော်ဒေဒီလုပ်တွေဝိုင်းလုပ်ပေးနေတင်လာတော့မတော်ဘူးအေးမင်းညမတော့လေမင်းတင်လာလည်းမတွေ့ဘူးဖိုးစစ်တော့လည်းမတွေ့ဘူးဆိုပြီးတော့အတင်းလိုက်ဖို့ခံတယ်အတူလေးလိုက်ဖို့ဟုတ်တယ်သမီးရဲ့အငယ်အလုပ်တွေတောင်းဝိုင်းလုပ်ပေးနေတာကုသောတီရလုံးဝမချင်တော့ဘူးလားကဲဆိုတီရကအကျိုးဆောင်လည်းပါလေပြောပြတင်တာပေါ့ဟုတ်တီရလုံးဝခောက်တာဟိုအဲ့လိုလည်းမပေါ်ဘူးတီရရဲ့ဟိုကိုကဒေဒီလုပ်တွေဝိုင်းလုပ်ပေးနေတာဟုတ်တယ်တမီးရယ်အောင်ရလေးတမီးတွေအိမ်မှာဒီမင်းစော့ရတာမအားဘူးကုမ္ပဏီလုံးမှန်တယ်မဟုတ်လားဒါပဲလုပ်ပေးနေတာဟုတ်တာပဲတီးတာလေစောစောကလေလွတ်ပစ္စည်းတွေမှမဟုတ်တာသူ့ပြည်တီဗီကိတ်စော့နေလို့ဟိုဟိုအလုပ်တွေပြည်နေလို့လေဟိုသူ့ပြည်လို့လေဝိုင်းပုံနေတာလားဥစားဒါဆိုတီးရချင်းနဲ့ပြင်ချက်ကိုစော့ကိုရိုင်းလက်ပို့ပေးရမယ်နော်ဟာဟိုကောင်းပါပြီကိုလိုက်ပို့ပေးပါမယ်ဒီကုမ္ပဏီမှာအဲကွန်တက်တဲ့ကုန်ကြမ်းစိတ်နဲ့ပုံငွေလာပေးသွားတယ်ဆိုဟုတ်ဒါပါလေတောင်းပါလို့တယ်
ဖုန်သေးပါဦးဆိုတော့ဒီမှာဒါအစုရှယ်ဝင်နေအားလုံးပိုင်တဲ့ငွေကိုးစားပြီးစီးဖောင်းတာတခြားလူတွေကိုယ့်လိုရှိတော့မှာပေါ့ဘသူကမှလည်းစင်းလာမစစ်သေးပါဘူးဒက်ရီယာစင်းကိုလူမျိုးကိုရှောက်လို့လည်းရတာဗျာတော်စားမှာကွာခေါင်းစားပြီးမိုးမလို့မှာတော့ကုမ္ပဏီတစ်ခုလုံးရေစုံမျိုးရေမျိုးကတ်နေဖြစ်တော့မှာပေါ့တော်ပြီတော်ပြီတော့မင်းလောကစင်းမကန်ရတော့ဘူးဒါပဲအားဖြင့်ပြောရရင်တော့တခုခုလွဲနေပြီထင်တယ်ဟာဒီကောင်လေးသားဘောက်ကြည့်ရတာတမျိုးပဲဟုတ်ဗျောင်းမြန်တီအိုတွေညာဖြစ်ကုန်ပြီလားမသိပါဘူးဟာဘာလဲဟာဗျောင်းမြန်တီအိုတွေဆိုတာဒီလိုဟာဟိုအရင်တော့ဟာဇော်ဇော်ကချစ်ကားစီးတယ်ဟာအဲနေတာထိုင်တာဝိတာစားတာကြတော့ဟော့ရှော့အဲသူ့ဖေကအရင်တော့ကမတ်တူးစီးတယ်ဟာဟိုနေတာထိုင်တာဝိတာစားတာကြတော့ဂျမ်းမန်မန်ဆန်ဘူးအဲ့ဒါကြီးအကုန်ဗျောင်းမြန်ဖြစ်ကုန်ပြီဟာအေးဟုတ်ပြန်အရင်တော့ဆိုရင်စောစောငါတို့မတွေ့ပဲနေဦးမနေနိုင်ဟုတ်တယ်လေပြီးတော့သူဘာလို့လို့ငါတို့တိုင်ပဲအခုငါတို့မခင်တော့ဘူးသူကပြောပြတဲ့အတိုင်းဆိုရင်သူတို့သားဘာနဲ့စိတ်ချင်းပြောင်းသွားတာတဘောလားမသိဘူးနော်အေးအေးအဲ့ဒါဖြစ်နိုင်နေဟာအရှင်တော့ကိုစောငါ့ကိုဆက်ဆံနေပုံစံမျိုးကိုစောလှုပ်ရှားတဲ့ပုံစံမျိုးသူ့ဖေစီမှာတွေ့နေရတယ်ဟာဒါဆိုတိကျသလောက်ပဲပေါ့ဟာတိကျတာလဲဟာခုနကနေမဲပြောခဲ့တယ်လေအနီလေးနဲ့ကိုစောဆက်ဆံတာပုံစံတစ်မျိုးဖြစ်နေရယ်ဆိုဟဲ့ဟာမသေးတာတိလို့ရှင်တော့ဟာတို့လုံးတည်လိုက်ပါနဲ့ဟဲ့ငါတို့ရှိရပဲဟာအရင်ဆုံးဟာနဲ့တိုင်တယ်တည်လို့နေတယောက်တည်းကောင်းနေတော့နေအရင်မဆုံးဖြတ်နေတော့နေမှားသွားနေတယပဲရှိတာဘာစိတ်ချင်းပြောင်းအောင်ပါလဲဟွသူတို့သားဖားနှစ်ယောက်စလို့ဘူးမူမမှန်တာဟုတ်တယ်အန်ဒီလေးသားဖားနှစ်ယောက်လုံးတန်တရားဖြစ်စီအောင်တလှည့်ကြီးပဲလုံးဝမူမမှန်ဘူးဒီတိုင်းဆိုဒီသားဖားနှစ်ယောက်နဲ့သမီးတို့တူဝင်းကြီးနှစ်ယောက်နဲ့ပြက်ပြက်သားသားစင်ရင်ရှင်းမှာပဲဖြစ်တော့မယ်အေးစင်ရင်ကတော့ရှင်းမှာဖြစ်တော့မှာပါတီရအပေါ်ဦးမမောင်တို့ဆက်ဆံတာမပြောသားသလိုအန်တီလေးပေါ်မှာလည်းစိုးစိုးဆက်ဆံတာမယူသားဘူးအဲ့ဒီကိစ္စကတော့တရားလေးတတိထားမိခဲ့တာကြာပါပြီအေးဒါဆိုရှင်းနေတာပဲသူတို့သားဖားနှစ်ယောက်သားအတော်လက်ကျန်းအဖေကတူမောက်ကျန်ပဲဆိုပြီးတော့တယောက်နဲ့တယောက်အပေးယူလုပ်ထားကြတာဖြစ်မှာပေါ့ရှက်ဖို့ကောင်းလိုက်တာအန်တီလေးရဲ့အဲ့ဒီလိုသားလုံးလောက်ရတော့လေတရားအသက်ချင်းကိုလဲပြင်မယ်တိလားဩအန်တီလေးကလေငါတူမထဲတော့ပို့ဆိုးသေးတယ်တဲ့နဲ့လူမလုပ်ပဲအရှိနဲ့လူလုပ်တဲ့အပြင်အရှိကိုတန်ဖို့ထားလို့အကြီးလို့အပြိုးကြီးလုပ်နေတာဟွန်းဒင်းလို့သားဖားနေအောင်အန်တီလေးနဲ့တွေ့မယ်ကြည့်နေဘာမှညစ်မနေနဲ့တော့မထူးတော့ဘူးသားကအန်တီလေးကိုယူမယ်ဒယ်ဒီကတီတာကိုယူလိုက်ဘယ်ဖြစ်မလဲခန္ဓာကိုယ်ကသားရဲ့ခန္ဓာကိုယ်ဖြစ်နေလားစိတ်ကဒင်းကြီးစိတ်နဲ့တီတာကိုဘယ်နဲ့လုပ်လက်ထပ်မလဲသားတော်နဲ့လာခါပြီးအန်တီလေးကိုလက်ထပ်မယ်ဥစ္စာဒင်းကဘာလို့တီတာကိုလက်မထပ်နိုင်မှာလဲဒီဘက်ကလည်းလက်ပြီးစဉ်းစားစဉ်းစားဒေရီကအတာကြီးပဲဒေရီကစွားလေးတော့ရဟဲ့စကားကိုလက်လို့ဆိုပေမပြောနဲ့အခု9အသက်က50နှစ်ဟမ်တီရာ20နှစ်ပဲရှိသေးတယ်ငါအသက်60မှာတီရာ30ပဲရှိသေးတယ်ဟမ်အသက်60ဆိုငါအိုပြီတီရာအဲ့ဒီအချိန်မှာလေစူလို့ဖြိုးလို့လှလို့ပါလို့ကောင်းလို့မရှိသေးဘူး
ပြီးတော့ဒုသားဘာကြီးတစ်ဖက်သက်ဆုံးရတာဒေါသနာနဲ့တီးတာလက်ခံအောင်မှာဟုတ်လက်မခံနိုင်တော့ရှင်တို့သားဖောက်အပြက်ရှင်းအောင်လာခဲ့တာပေါ့ရှင်ရှင်တို့သားမမြောက်လုံးချင်နိုင်လုံးလုံးရမယ်ထင်မှားရမယ်နားလေလားဒီမောင်နေလာတယ်ဟုတ်တယ်ဇော်ဇော်ဇွေးကိုရှင်းပြတော့နားထောင်ပါဘလို့ချင်းဘာမှမကြားချင်းဟုတ်တယ်အေးဒီနေ့တနေ့ကြီးနေ့တနေ့ကြီးတနေ့ကြီးဒီမှာတိတ်ကြောက်နေဟာလားကျွန်တော်တောင်းမပါဘူးလေကျွန်တော်တောင်းမပါဘူးဟိုအန်ဒီလေးရဲ့ဒေါသနာရဲ့ဟိုကျွန်တော်ဥပမာလို့ရှင်းပြတော့နားထောင်ပါဘူးလားညနာများလဲယောက်ျားတွေအခုလို့ဆိုတော့လဲတေးရဲမှာကြောက်တတ်တာပဲတနာမနေနဲ့အန်ဒီလေးတသက်ကြီးလေးတိတ်လို့ဝင်စားတဲ့တာဖောင်းပြစ်တာပြစ်စိတ်ချတည်တာဖြစ်လေရဘဝတိုင်းမှာဓတ်တကြီးတို့ညံ့ညာမမြအောင်ချက်ကောင်းမှရွေးပြစ်မယ်အာဘာမှမမမမဟုတ်ဘူးဘာမှမမဟုတ်ဘူးဘာမှမပြတ်ပါနဲ့တပ်ဖာမပြစ်ဘူးလေဖြစ်တာတည်းကြီးခေရေချုံကတော့မှချော်လဲပြီးအဲ့ဒါတတိလက်သွားတာအခုမှတတိပြန်ရတာဒီမှာဆရာဝပြောနေတယ်ဒေဒီရန်ကန်ကောင်းနေတယ်နော်ဟာဟုတ်ဒေဒီတတိယရဲ့အကြောင်းကိုဆရာကြီးပြောပြီးပုံစံပြောတာဗျာဆရာဆရာဝင်ရမှာဝါတယ်ဟိုတခုခုစားရင်မာတယ်သူပေးတဲ့ဆေးကိုတက်ရမယ်တဲ့အဲ့တော့ဟိုဆရာစားဖို့လေဘဲသားစားမျိုးသွားထည့်လိုက်မယ်နော်ခဏလေးခဏလေးငါမက်တဲ့အိမ်ဘက်ကကြံ့ကြံ့ဖမ်းပါဘူးသာလာလာကွာသာမိတဲ့ကနေရာချင်းကလဲလိုက်ခြင်းလေဆိုပြီးဒီတော့ဆိုဖို့စဉ်းစားနေမှာဟုတ်ပါဘူးမင်းဘုံမင်းကလူလူတူဝတ်လို့စားဘယ်လိုဖြစ်လာလဲဟိုခါကြတယ်နေရင်သာဟိုဒေးကိုဂျန်နမစတိုင်ဝတ်ချင်တယ်ဟိုဒေးအင်းကြီးကောက်ဆက်လိုက်ရမလားလိုက်ပါလားကွာလိုက်ရမလားဟုတ်တယ်ဟိုဒေးကိုပြောဒီနေ့အန်တီလေးနဲ့တည်တာအိမ်လုံးလာလိမ့်မယ်ဒါနဲ့တည်တာလက်တော့ကိစ္စနေဒီနေ့အန်ဒီလေးတို့အပီဆွေးနွေးရလိမ့်မယ်နော်မင်းတို့လူပဲချင်းပြေးလည်ပြီးသားပဲကွာဒီလူကဘာထပ်ပြီးဆွေးနွေးကြလူလူလေအဒီလေးကလူလူတော့ဗောတန်းတန်းတည်တယ်လက်ထပ်ပြီးနေဖို့ထိုင်ဖို့ကိစ္စအပြီးတော့ဘာညာဘာညာဗောဒီလေးဒါလည်းဘာထပ်ဆွေးနွေးကြလူလူလည်းသားရဲ့သားတို့လက်ထပ်ပြီးလို့ရှိရင်ဒီဒီအိမ်မှာနေချင်းနေမနေချင်းလို့ရှိရင်ဒီတိုင်းမှာသွားနေဒါပဲရှိတာပဲသားဟုတ်တယ်ဒီဒီဟာသားလည်းဒီချောင်းမပြောလို့ပဲတန်းတန်းတည်တယ်လက်ထပ်ပြီးအဒီအိမ်မှာနေမယ်ဒီဒီကအန်ဒီလေးနဲ့တော့နေရတယ်။အေးကောင်းတယ်ကောင်းတယ်။ဒီကြောင်ဆိုးကောင်းကောင်းပါမယ်လေ။ကောင်း။အာငါအကောင်းပြောင်းနေအောင်မိနေတာ။လူကြီးကိုနောက်ဆရာလား။မနောက်ဘူးလေဒီဟာ။တော့တကယ်ပြောနေတာ။ဟောဟာကားတယ်ကြာ။ဒီလားလို့လား။ဒီလားလို့လား။ကဲဒီ။အန်ဒီလေးနဲ့အပီဆိုးနေတော့။ Okay ဒီရေပေးတာရှိလို့အရှင်းသားကနေဆောက်။ဟုတ်ကဲ့။ဒီတော့ကအားပြုတာ။ဘုမတော်တန်းတော့ပေးတာရှိလို့ဆို။ဗျ။โอ้ซะซะပြောတာဦးမောင်ထွာတန်တော့ပေးစားရှိလို့ထမင်းစားခန်းဆောက်နေတာတဲ့ဩဩအင်းအင်းဟုတ်တယ်တန်တော့ကျွန်တော်ပေးစားတခုရှိတယ်အဲကျွန်တော်ပေးချင်နေတာကမုတ်ဆိုးဘူးဘွားနဲ့နှစ်ရှည်လာမြင်အသုံးပြုတာကြာပြီဖြစ်လို့မှုတက်နေတဲ့ကျွန်တော်ရဲ့နှလုံးသားမှာဩတကယ်ပါတန်တော့ရဲ့ဆိုတော့ဘွားအတွက်စေးအေးရမယ်ကျွန်တော်ရဲ့နောင်ရည်အတွက်ဒီနေ့ဒီရင်လေးနေရာတော့မှာပဲအဲ့တော့ကျွန်တော်သားဘာနေရာဘွားကိုပဲကင်ထင်းချောင်းမှုအတွက်တဏ္ဍာရဲ့လက်ထက်ကိုကျွန်တော်ရဲ့နှလုံးသားအပီးပိုင်ကျွန်တော်အနှင်းမှာလည်းတဏ္ဍာရဲ့နော်ဟုတ်လက်ခံပါဟုတ်တဏ္ဍာရှစ်မိနစ်ပါနဲ့တော့တဏ္ဍာရဲ့တဏ္ဍာတို့ကိုယ်တို့အရွယ်ရဂိမ်းပိုင်လာနီးနေလို့အချိန်သိမ့်မရှိတော့ဘူးအချိန်ရှိဆုံးအတိုးချပြီးချစ်လိုက်အောင်ဟင်ဒဲဒီဒေဒတာနေရာချင်းလဲချင်းသေးလားနေပါသေးတော့ကွာကို့နေရာနဲ့ကိုပဲကောင်းပါတယ်ကွာ